မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေ။နမောတတဗကဝေတောအရဟတောသမ္မာတံဗုဒ္ဓတ္တာ။နမောတတဗကဝေတောအရဟေတောသမ္မာတံဗုဒ္ဓတ္တာ။နမောတတဗကဝေတောအရဟတောသမ္မာတံဗုဒ္ဓတ္တာကျမတို့ပြဋ္ဌာန်းစာစာမျက်နှာ118ကကျမတို့တတိယတပိုက်ပေါ့နော်အဲ့ဒီမှာဒုတိယကိုတော်ကဆိုတော့ဒုတိယယဟန်ရဲ့ဆွေးနွေးချက်ပေါ့နော်ဒီမြတ်စွာဘုရားရဲ့အဖြေနဲ့ပတ်သက်ပြီးတော့အဖြေနဲ့ပတ်သက်ပြီးတော့သူထင်တာကိုပြောတော့မယ်ပေါ့နော်ဒုတိယကိုတော်ကဘလို့ပြောလဲဆိုရင်နဲ့သူကဒီလိုထင်မှတည်းပထမအစွန်းဆိုတာအတိတ်ကိုပြောတာဒုတိယအစွန်းဆိုတာအနာဂတ်ကိုပြောတာအလဲဆိုတာကပိဿုပံကိုပြောတာအဲ့တော့ပိဿုပံကဒါဒီထိပြီးသွားပြီနော်အဲ့ဒီမှာပိဿုပံကအလဲမှာရှိတယ်ဆိုတာဟုတ်တယ်လေတဲ့ပိဿုပံကအလဲမှာရှိတယ်ဆိုတာဆိုတော့အခုကျမတို့ကမှတ်စုလုပ်တဲ့အချိန်မှာတကယ်လို့ဒုတိယကိုတော်ရဲ့သုံးသက်ချက်ဆိုရင်အဲ့ဒီပိဿုပံကအလဲမှာရှိတယ်ဆိုတာအလဲမှာရှိတယ်ဆိုတာဘာဖြစ်လို့လဲအတိတ်ပြီးလို့ရှိရင်ပိဿုပံလာတယ်ပိဿုပံပြီးရင်အနာဂတ်လာတယ်ပေါ့လွန်ခဲ့တဲ့ပိဿုပံကိုဘယ်အတိတ်လို့ခေါ်တာကိုပြီးခဲ့တာပေါ့နော်ပြီးခဲ့တဲ့ပိဿုပံရဲ့ပြီးခဲ့တဲ့အချိန်ပိုင်းကိုအတိတ်လို့ခေါ်တယ်မရောက်သေးတဲ့ပိဿုပံကိုပဲအနာဂတ်လို့ခေါ်တာကိုအဲ့ဒီတော့ပိဿုပံဆိုတာအလဲမှာရှိတယ်ပေါ့ဒုတိယကိုတော်ကအဲ့ဒီလိုမြင်နေဇဏာတော့အတူတူပဲအဲ့ဒီမှာအတိတ်ပိဿုပံအနာဂတ်ဒီအရာတွေကိုမြင်နေအဲ့ဒီမှာရှိတဲ့ယုံနံတွေကိုမြင်လို့ရှိရင်ဘာဖြစ်လာလဲဇဏာအတူတူပဲဆိုတော့အဲ့ဒီမှာထုတ်ဆက်တဲ့တရားတွေတဏှာတဏှာဒီထုတ်ဆက်တဲ့တရားအဲ့ဒီလိုမြင်လို့ရှိရင်အဲ့ဒီတဏှာကိုဒါတွေဒီယုံအတိတ်ပိဿုပံအနာဂတ်ခန္ဓာတွေဒီဒုက္ခရဲ့သဘောတည်ဒီလိုချင်တဲ့တဏှာကြောင့်အဲ့ဒီလိုဒုက္ခနဲ့ဒုက္ခဖြစ်ကြောင်းတဏှာကိုသိရင်နဲ့ဒုက္ခကိုအဆုံးသတ်နိုင်ဆိုတဏှာကိုပယ်တတ်မယ်ပယ်တတ်ဒုက္ခချုပ်ငြိမ်းရဆိုဒီဟာပြန်သွားတာပဲအဲ့တော့သူပြောလိုတာကအတိတ်လို့ပြောရင်ဒါမှတ်ထားမယ်အတိတ်လို့ပြောရင်အတိတ်ကယုံဉာဏ်ခန္ဓာတွေကိုလည်းပြီးခဲ့တဲ့ယုံဉာဏ်ခန္ဓာတွေကိုလည်းပိုင်းပိုင်းနိုင်နိုင်သိရမယ်အနာဂတ်ယုံဉာဏ်ခန္ဓာတွေကိုလည်းသိရမယ်ပိဿုပံယုံဉာဏ်ခန္ဓာတွေကိုလည်းသိရမယ်အဲ့ဒီလိုသိလို့ရှိရင်နဲ့ဘာဖြစ်လာနိုင်လဲအကျိုးကျေးဇူးပြောပါဆိုလို့ရှိရင်လောကကြီးအပေါ်မှာလောကကြီးအပေါ်မှာဆိုရင်လောကလို့ပြောရင်ကျမတို့ကသောတဝါဒီနေထိုင်ရာဩဃာတလောကအဲ့ဒီမှာရှိတဲ့နေထိုင်ကြတဲ့တတဝါဆိုတဲ့တတလောကအဲ့ဒါကိုပြောတာမဟုတ်ဘူးယုံနံဓမ္မသင်္ခါရဆိုတဲ့သင်္ခါရလောကကြီးပေါ်မှာယုတ်တရားနံတရားတွေပေါ်မှာဘာဖြစ်လာပြီလဲဆိုရင်တဏှာရဲ့လိမ့်ချံမှုဒိဋ္ဌိရဲ့လိမ့်ချံမှုဒီနှစ်ခုမရှိတော့ဘူးလို့ပြောတာဆိုတော့တဏှာနဲ့ဒိဋ္ဌိလို့မြင်ရင်ဓမ္မမိတ်ဆွေတို့အရှိမမြင်ထားတဲ့အတိုင်းအဲ့ဒါဒီဥပါဒံတရားတွေပဲနော်ဥပါဒံပဲတဏှာအကြည့်ရင်ကာမဥပါဒံဖြစ်တဲ့နေရာမှာတဏှာဒီလေလောဘရဲ့တရကိုဥပါဒံမှာကာမဥပါဒံဒီလောဘဒိဋ္ဌုသီလပတုအတ္တဝါဒုဒီဒိဋ္ဌိလို့ပြောတဲ့အတွက်ဒီနေရာမှာတဏှာလို့ပဲပြောပြောဥပါဒံလို့ပဲပြောပြောတရကိုကြည့်လို့ရှိရင်အဲ့ဒီလောဘနဲ့ဒိဋ္ဌိရဲ့လိမ့်ချံမှုနှစ်ခုမရှိတော့ဘူးဆိုတာပြောတာတဲ့အဲ့လိုလှမ်းမြင်နေရမယ်အဲ့တော့တဏှာဆိုတဲ့ညစ်ကတ်တွေ့တာမှုဒီတဏှာမရှိတော့ဘူးတဲ့မရှိတော့ဘူးဆိုရင်တဏှာကိုလွန်မြောက်သွားရင်အဲ့ဒါဘာဖြစ်လဲဆိုရင်ဒုက္ခအဆုံးသတ်တာပဲလို့ဒုတိယကိုတော်ကပြောပါတယ်ဆိုဒါလေးပဲကျမတို့ကြည့်ရအောင်နောက်ပိုင်းလွဲသွားပါပြီเนาะနောက်တစ်ခါတတိယကိုတော်ကကြတော့ဘယ်လိုဖွင့်ဆိုသလဲတဲ့เนาะတတိယကိုတော်ကကြတော့
နော်တတိယကိုတော်ကတော့တမျိုးဖွင့်ဆိုတယ်တဲ့သွားဝေဒနာနဲ့သုံးတာပထမအစွန်းဆိုတာဒုက္ခဝေဒနာကိုပထမအစွန်းဆိုတာဒုက္ခဝေဒနာကိုပြောတယ်ဒုတိယအစွန်းဆိုတာဒုက္ခဝေဒနာကိုပြောတယ်အလဲဆိုတာကတော့အဒုက္ခမဒုက္ခဆိုတဲ့ဥပိ္ခဝေဒနာကိုပြောတယ်ဓမ္မမိတ်ဆွေတို့ကဒီအပိုင်းနေရောက်ပြီဆိုရင်ကိုယ့်ဟာကိုယ်မတ်စုလေးထုတ်ထားနော်ဒီနေရာမှာဒါသည်ပထမအစွန်းနော်တခါဒီဘက်မှာဒုတိယအစွန်ကိုကကိုဇရာလေးနဲ့ဖြည်းဖြည်းကော်လန်လေးဆွဲထားလိုက်လေတိတာလေနော်ဒီမှာကြတော့ပါလေအလေအဲ့ဒါလေးကိုကိုကကိုမှတ်ထားအဲ့ဒါပထမကိုတော်ကကြတော့ပထမယဟန်ကြတော့ဘာပြောလဲဆိုပထမအစွန်ဒီဖတ်တာဒုတိယအစွန်ဒီဖတ်တာရဲ့ဖြစ်ကြောင်းနော်အတော်ပဲရေးနားလဲပြီဆိုရင်ပါဠိလိုပဲရေးလိုက်ကြမယ်ဖတ်တရဲ့ဖြစ်ကြောင်းဖတ်တသမှုဒယအဲ့မှတ်စုပဲနော်နောက်ဆိုရင်အလေရပါလဲဆိုရင်ဟရိဖတ်တရဲ့ချုပ်ငင်းရာဖတ်တနိရောဓဒါကိုကိုကနားလဲရမယ်ဒီပထမကိုတော်ရဲ့ဟလာသုံးသက်ဆင်ကျင်တာဒီမြတ်စွာဘုရားရဲ့အဖြေနဲ့တူတဲ့အတွက်ကြောင့်အရေးကြီးတယ်။ဒါဆိုရင်ကျွန်မဒါမှတ်စုလေးလုပ်ပုံလုပ်နည်းပြောမယ်။အဲ့တော့ဆရာတော်ဘုရားကပြောလဲဆိုရင်ဖတ်တဆိုတာတဲ့။နော်ဖတ်တဆိုတာဒုက္ခပါပဲတဲ့။ဖတ်တသမှုဒယဆိုတာဒီဒုက္ခရဲ့ဖြစ်ကြောင်းပါပဲ။ဒုက္ခသမုဒိယဖတ်တနိရောဓဆိုဖတ်တဒုက္ခပါပဲဆိုဖတ်တနေရာမှာဒုက္ခတွေထည့်လိုက်တာပေါ့ဟိုခလေးလိုပဲမှတ်ကြမယ်ဆိုရင်အတိဘယ်တွေနားလည်အောင်တော့ကျွန်မသင်ပြီးပြီเนาะဒါလေးကိုခလေးလိုပဲမှတ်နည်းပြန်ပြောရင်စာမွက်ဖြေနိုင်ဖို့ဒါတိညာကိုအားပေးတာဒုက္ခနိရောဓပါပဲဒါဆိုရင်ဘာလို့ဖတ်တဒီဒုက္ခလို့ပြောတာလဲဆိုဖတ်တဆိုတာအာယုံကိုတွေးကြည့်တဲ့အတွေ့ဒွါရယုတ်တွေနဲ့အာယုံယုတ်တွေတွေးထီးတဲ့အခါမှာစိတ်ဝိညာဉ်တွေဖြစ်တဲ့အတွေ့အကြုံယုံ nant တရားတွေပဲနော်ကျမတို့မြင်အောင်ကြည့်မယ်ပေါ့နော်အဲ့တော့ယုံ nant တရားတွေဓာရနဲ့အာယုံတိုက်ပြီးတော့ဖြစ်လာတဲ့စိတ်စစ်တသိဆိုယုံ nant တရားတွေဒုက္ခသမှုတရားဆိုတာအရိယာတွေကိုလိုချင်တဲ့လောဘတဏှာပေါ့နော်ဒါပဲဒီသီးကတော့ဒါပဲဘဝတွေကိုချုပ်ဆက်တဲ့လောဘဆိုသောတဏှာဒါဆိုရင်ဒုက္ခနိရောဓဆိုတာဘာလဲနိဗ္ဗာန်ပဲဆိုပြီးတော့ဒါရှင်းလင်းချက်ပါတယ်ဒါဆိုရင်ဓမ္မမိတ်ဆိုတာစာချက်နည်းပဲเนาะအဲ့ဒါဆိုရင်ကျမတို့ကဒါသစ္စာနဲ့ပြောတာပါလို့ပြောတဲ့အတွက်ယုံဉာဏ်တရားတို့သည်တေဘူးမကဘုံသုံးပါးမှရှိတဲ့ယုံဉာဏ်တရားတွေရှိနေကြတဲ့ပုဂ္ဂိုလ်တိုင်းသည်ဒွါရယုတ်တွေရှိအာယုယုတ်တွေကလာနေမှာဖြစ်တဲ့အတွက်ဒီဖတ်တာသည်နော်သစ္စာနဲ့ပြောမယ်ဆိုရင်ဖတ်တာဒီဒုက္ခသစ္စာပဲဒါဆိုရင်ဒီရာဒီဖတ်တာသမှုဒိယလို့သူသုံးတယ်ဒါဖတ်တာဒီဒုက္ခပဲဆိုတော့ဒုက္ခသမှုဒိယဒါဒီတရားကိုလှမ်းကြည့်လိုက်တော့လောဘတဏှာဖြစ်တဲ့အတွေ့ဒုက္ခဖြစ်ကြောင်းဆိုတော့ဒါသမှုဒိယသစ္စာပဲပေါ့ဒုက္ခသမှုဒိယသစ္စာဒါသမှုဒိယသစ္စာပဲအဲ့တော့ဖတ်တဏီရောဓဆိုတာဒုက္ခနိရောဓဖြစ်တဲ့အတွေ့အကြောင်းဟရိလူနိဗ္ဗာန်ဖြစ်နေတဲ့အကျွဲ့ဒါသည်ဒုက္ခနိရောဓသစ္စာပဲပေါ့ဒါသစ္စာတဲ့ထည့်လိုက်တော့ဒုက္ခနိရောဓသစ္စာဒါကြောင့်သစ္စာ၄ပါးနဲ့ပြောရင်ဖတ်တသည်ဒုက္ခသစ္စာဖတ်တဏီရောဓသည်နိရောဓသစ္စာဖတ်တသမှုဒယသည်သမှုဒယသစ္စာဒါကပထမယဟန်းကပြောတယ်ဆိုအဲ့ဒါလေးဆိုအဲ့လိုလေးကော်လန်လေးခွဲပြီးတော့စာချက်လိုက်မှတ်မိနေပြီဓမ္မမိတ်ဆွေများဟုတ်ကဲ့လားကျွန်မကပြောသလိုလေးအဲ့ဒါလေးကျင်ထားလိုက်ယူမယ်နော်ဒါစာချက်နည်းလေးပြန်မနေ့ကဒါလေးကအရေးကြီးတော့ဒါလေးကိုပြန်ပြီးတော့ဩဒါတို့တွေဘလို့မှတ်စုလို့ရကောင်းမလဲဆိုတာလေးသိအောင်လေးစာလေးချက်မယ်ဆိုဒါလေးကိုတော့ဟာလာခပ်ပါပါလေးတွေလှုပ်ထားပေါ့ဒါလေးကိုဒါဟာလာစက်ကော်ဇရာလေးနဲ့ဆိုရင်ဒီနေရာမှာအဲ့လိုသုံးချက်စဉ်းစားလိုက်ရင်ဒီကိစ္စပြက်နေရောရသွားပြီ
ကဲဒုတိယယဟန်ကြာရင်လေဓမ္မမိတ်ဆွေများဒါဒုတိယယဟန်ကိုယ့်ကိုမှတ်မယ်ကဲကျွန်တော်တို့စာသင်ထားတာဆိုတော့ဒုတိယယဟန်ပထမအစွန်းသည်ဘာလို့ပြောလဲပထမအစွန်းသည်ကာလနဲ့ပြောတယ်မဟုတ်ဘူးလားဟုတ်လားပထမအစွန်းသည်အတိတ်ကာလဒုတိယအစွန်းသည်အနာဂတ်ကာလအလေသည်ပစ္စုပန်ကာလဆိုဆရာတော်ခုပြောနေတဲ့ဟုတ်တယ်လေဆိုတာပြီးသွားပြီပေါ့အတိတ်ပြီးဟလာအတိတ်ရဲ့ဟလာအတိတ်ပြီးခဲ့တဲ့အတိတ်စာအတိတ်ကိုဘာလို့ထောက်ပြီးပြောတာလဲပစ္စုပန်ကိုထောက်ပြောတာပြီးခဲ့သောနော်ပစ္စုပန်များသည်အတိတ်ဟလာမဖြစ်သေးတဲ့ပစ္စုပန်တွေကနေကြည့်မဖြစ်သေးသောတရားသည်အနာဂတ်ဒါပဲနော်ဒုတိယယဟန်အဲ့တော့အတိတ်လို့ပြောရင်လေအတိတ်ဆိုတာကာလကြီးကိုပြောတာမဟုတ်အဲ့ဒီမှာရှိသောခန္ဓာဆိုတဲ့ယုံ nant ခန္ဓာတွေပဲဒါကြောင့်ယုံ nant ခန္ဓာတွေအတိတ်ယုံ nant ခန္ဓာတွေလေစုပေါင်းလို့ရတယ်အတိတ်မှာယုတ်တရားဆိုတာအတိတ်မှာလည်းဖြစ်ခဲ့ပြီးစိတ်စစ်တသိဆိုတာလည်းဟလာအတိတ်မှာဖြစ်ခဲ့ပြီးစိတ်စစ်ဟလာယုတ်တရားနံတရားတနည်းအားဖြင့်စိတ်စိတ်တသိယုတ်တို့သည်အတိတ်ကာလမှာဖြစ်ကြရင်အဲ့ဒါသည်စုပေါင်းလို့ရရင်ခန္ဓာပဲဒါခန္ဓာဆိုတာကာလသုံးပါးလေနော်အဲ့ဒါတွေပဲသွားမှာပါပဲဒါဆိုရင်အနာဂတ်ကာလလို့ပြောရင်လေအနာဂတ်ကြီးမမြင်တဲ့အနာဂတ်မှာဖြစ်လက်တန်သောယုတ်တရားနံတရားတို့သည်အနာဂတ်မှာပဲပြီးပိဿုပံမှာရှိနေတာလေယုတ်နံဆိုတော့ဝိပဿနာတကယ်ရှုကြပြီဆိုရင်ဘာလို့ရှိရမများလဲပိဿုပန်ကောင်းမပိဿုပန်မင်းနော်ပိဿုပန်ပိဿုပန်နေကိုပဲတဲ့တဲ့ရှုသွားလို့ရှိရှုခဲ့ပြီးပိဿုပန်ယုံ nant တို့သည်အတိတ်အခုရှုနေစေပိဿုပန်တို့သည်ပိဿုယုံ nant တို့သည်ပိဿုပန်အဲ့ဒီလိုပဲနောင်ကြလဲဆက်ရှုအောင်မှာဆိုရင်ဒါအနာဂတ်ဆိုရင်ဒါဆိုဒီယဟန်ကပထမအစွန်းသည်အတိတ်ကာလယုံ nant နောက်အစွန်းသည်ဟလာအနာဂတ်ကာလယုံနံဒါဆိုရင်အလေအစွန်းသည်ပစ္စုပန်ကာလယုံနံဒါ၄ကိုဒီယုတ်တရားနံတရားတွေကိုတကယ်ရှုရင်ဘာမဝင်တော့ဘူးလေတဏှာမဝင်တော့ဘူးလေတဏှာမဝင်တော့ဒါကြောင့်ဖြေခိုင်မဲရှုယုံနံစုဆွဲမှုဝင်ရောက်သည်ဖြေတိုင်းမဲရှုယုံနံစုဆွဲမှုကင်းပြောက်သည်ဆိုတဲ့အတွက်ကြောင့်ဖြစ်တိုင်းဖြစ်တိုင်းမှာရှုလိုက်ဘာလို့မြင်လာလဲဆိုဆွဲလန်းတဲ့တဏှာရဲ့သဘာဝကိုသူကမြင်လာတာပဲတဏှာသည်ဟလာဘယ်ရာမဆိုဒီယုံ nant ခန္ဓာတို့သည်ဆင်းရဲနေတာကိုလည်းမြင်ပြီဝိပဿနာတကယ်ရှုပြီဆိုရင်ဖြစ်ချင်းပြက်ချင်းနေပြတာတရားသဘောနဲ့ပြောတာဒါအလုတ်သဘောပေါ့နော်ပฏิပတ်အနေနဲ့အဲ့တော့ဖြစ်တိုင်းဖြစ်တိုင်းမှာရှုတိုင်းရှုတိုင်းမှာဖြစ်ပြီးပြက်ဖြစ်ပြီးပြက်ဆိုတော့ဘယ်အားမှတွင်တာမဟုတ်ဖြစ်တိုင်းမရှုလိုက်တာနဲ့နော်ဖြစ်ခိုက်မရှုဆိုတဲ့အတွက်ကြောင့်မရှုလိုက်တဲ့အခါလွတ်သွားရင်ဘာဖြစ်လဲလှတယ်ကောင်းတယ်မြဲတယ်ကောင်းတယ်ငါကောင်းတယ်တကယ်ထင်တတ်မြဲတယ်ထင်လာတယ်ကောင်းတယ်ဒုက္ခလို့ထင်လာတယ်ငါကောင်းငါအတ္တလို့ထင်လာတယ်ဖြစ်တိုင်းမရှုယုံနံစုဆွဲမှုကင်းပြောက်သည်မမ်းမြဲအနိစ္စဆင်းရဲဒုက္ခသဘောပဲညံတဲရှင်တော်သည်ဆိုတာဝိပဿနာအဲ့ဒီလိုရှုရင်အဲ့ဒီတဏှာသည်တွယ်လို့ရသေးလားတဏှာတွယ်လို့မရသလိုဘာလဲမရှိတော့ဘူးလေဒိဋ္ဌိလည်း sorry ဒိဋ္ဌိလည်းမရှိတော့ဘူးတဏှာဒိဋ္ဌိတို့ ਨੇ ဆွဲလန်းမှုမရှိတော့ဘူးအဲ့ဒီလိုမရှိတော့တယ်ဘာဖြစ်လဲအဲ့ဓာရီအကုန်လုံးဒီဟလာတဏ္ဏနေဒိဋ္ဌိတွေချုပ်ဆက်တာတွေကင်းပြောက်သွားတယ်အဲ့ဓာဒုတိယယဟန်ဒါပဲဓမ္မမိတ်ဆွေများအဲ့ဒီလိုလေးမြင်လိုက်ရင်ရသွားပြီကြည့်တတိယယဟန်ဒါဆိုဒီတရားတွေဘာလို့ရမလဲပယ်ရမယ်ဆိုတာသိလာတယ်အဲ့တော့ပယ်လိုက်တဲ့အခါဒီအတိတ်မှလည်းမတွေ့တော့ဘူးပိဿုပန်လည်းမတွေ့တော့ဘူးအနာဂတ်လည်းမတွေ့တော့ဘူးပေါ့ပိဿုပန်မတွေ့ရင်အနာဂတ်လည်းမတွေ့တော့ဘူးပေါ့အဲ့ဒါပိဿုပန်မှမတွေ့ထားရင်အတိတ်ကလည်းမတွေ့တော့ဘူးဒါပဲပေါ့ဓမ္မမိတ်ဆွေများအဲ့ဒီလိုဖြစ်လာရင်အဲ့ဒါမရှိတော့ရင်ဆွဲလန်းမှုကင်းပြောက်သွားရင်အဲ့ဒီပုဂ္ဂိုလ်ဒီမဟာပုရိသပဲပေါ့ဓမ္မမိတ်ဆွေများရဲ့အဲ့ဒါနိဗ္ဗာန်ပဲရောက်သွားပြီဟလာပါရဟုသောအလဲဟုတတိထားပါရဟုသောနိဗ္ဗာန်ဆိုတဲ့တစ်ဖက်ကန်းကိုရောက်တဲ့ကျင့်စဉ်ဒီဘာလို့ရမလဲတဏှာဒိဋ္ဌိပယ်တတ်မှာပဲပေါ့ဘာနဲ့ပယ်မလဲ
တိလာသမารိပညာခေါင်းစဉ်ကိုမရောမမမင်းနဲ့ပါရအယနာပဲအဲ့ဒီလိုနားလည်ရင်လေကျမထင်တယ်မိလိန်ကပညာထက်ဒါပို့ပြီးတော့လွဲသလိုပဲကျင့်စဉ်ပဲဖြစ်နေတာနော်အဲ့ဒါလေးကိုသဘောပေါက်啊မိလိန်နာပညာတော့ကျမတို့လည်းဘာမှန်းမသိညာမှန်းမသိမိလိန်နာမင်းကြီးမေးတဲ့နောက်ကိုတောက်လျှောက်လိုက်ခဲ့ရတာဒါတော့တူရစုနဲ့စုခဲ့လို့နည်းနည်းသက်သာလာတူရစုနဲ့သာမစုရင်နော်သူတို့ကတော့ဟုတ်လား तू อ่ะမရှင်းတာလေ तू อ่ะနှုတ်ကမေးရှင်းနာကဒိနာကလည်းဖြေလိုက်တာကျမတို့ကလိုက်ကျက်နေရတော့အဲ့တိုင်းသွားရင်ပင်မနဲ့အခုဒုတိယဒီဟလာပတ်တူကတော့တကယ်ပြောရင်သဘောကြည့်ပါရအယနာသာမြင်ထားလိုက်เนาะဘေကန္တပဲဖြစ်ဖြစ်အကုန်လွယ်တယ်เนาะဓမ္မမိတ်ဆွေများအဲ့ဒါလေးစူးစမ်းကြเนาะကဲဒါဆိုရင်တတိယယဟန်ဆိုအဲ့လိုလေးကော်လံဆွဲလိုက်ရင်လွဲပြီလေဓမ္မမိတ်ဆွေများအဲ့လိုမှတ်စုလို့နားလဲတယ်เนาะကဲတတိယယဟန်ကဘာလို့ပြောလဲနံပါတ်3ကဒီနေရာမှာပထမအစွန်းဒီဘာတဲ့လဲဒုက္ခဝေဒနာတဲ့ဟုတ်တယ်လားဟုတ်တယ်ပထမအစွန်းဒီဒုက္ခဝေဒနာဒုတိယအစွန်းဒီဒုက္ခဝေဒနာအဲ့တော့အလေအကြတော့ဒုက္ခလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်တဲ့အဒုက္ခမဒုက္ခဝေဒနာအဒုက္ခမဒုက္ခဝေဒနာဆိုတာတနည်းအားဖြင့်ပြောရင်ဥပိ္ခာဝေဒနာပေါ့ဟုတ်တယ်လေတဲ့ဟုတ်လားဒုက္ခချမ်းသာခြင်းနဲ့ချမ်းသာခြင်းနဲ့ကဲ့ရဲ့မှာဒုက္ခမရှိအောင်ဒုက္ခနဲ့ဒုက္ခကြားမှာဟလာဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တာဒီအလေဖြစ်ရမှာပေါ့အဘိဓမ္မာစကားနဲ့ပြောမယ်ဆိုဒုက္ခဆိုချမ်းသာတယ်ချမ်းသာတဲ့သဘောသည်ဟလာဥပမာပုံဆောင်ပြရင်ရေနဲ့တူမှာပေါ့ချမ်းသာခြင်းသည်ရေနဲ့ဥပမာပေးမယ်ဆင်းရဲတယ်ဆိုတာမီးနဲ့ဥပမာပေးမယ်မီးနဲ့ရေသည်စန့်ကျင်ပဲဘယ်တော့မှမဖြစ်ဘူးမီးနဲ့ရေရဲ့ကြားမှာကြားနေဖြန့်ဖြေတဲ့အနေနဲ့ဥပိ္ခာဆိုတာရှိရတယ်ဆိုကျွန်တော်တို့အာဂန္ဓုကဘဝင်ကြတဲ့ဝီထိတဲ့ရောအဲ့ဒါလေးသင်ခဲ့ရဘူးတယ်မှတ်မိလားအဲ့ဒါလေးမှတ်လိုက်ရင်လွယ်ပြီပေါ့ပထမဆုံးဒီဒုက္ခဝေဒနာချမ်းသာတဲ့ခံစားချက်ဒုတိယအဆုံးဒီဒုက္ခဝေဒနာဆင်းရဲတဲ့ခံစားချက်အလေဒီပါဖြစ်လေအဒုက္ခမတ်ဒုက္ခဟုသောဥပိ္ခာဖြစ်ပါတယ်တဲ့ကဲအဲ့ဒီလိုသဘောတွေကိုကြည့်ရင်နဲ့အဲ့ဒါဘာဖြစ်လို့လို့ဆိုရင်နဲ့ဆရာတော်ကပြောပြီဘာဖြစ်လို့တော့ဆိုရင်ဒုက္ခပြီးရင်ဒုက္ခမလာဘူးတဲ့တခါဒုက္ခပြီးရင်လေဒုက္ခမလာဘူးတဲ့ကြာတဲ့မှာဆင်းရဲနဲ့ချမ်းသာနှစ်ခုရဲ့အကြာမှာနော်ဆင်းရဲနဲ့ချမ်းသာနှစ်ခုရဲ့အကြာမှာဆိုရင်ဆင်းရဲတာလည်းမဟုတ်အဒုက္ခချမ်းသာတာလည်းမဟုတ်မဒုက္ခဆိုတော့ဘာလာလဲဥပိ္ခာလာတယ်လေတဲ့အဲ့ဒါကြောင့် तू အဘာနဲ့ပြောလဲဝေဒနာရှုထောင်းကနေပြောလိုက်တာတဲ့အဲ့တော့ဒါကြောင့်ပထမအစွန်းသည်ဒုက္ခဒုတိယအစွန်းသည်ဒုက္ခဒီနှစ်ခုကြားရဲ့အလေသည်အဒုက္ခမဒုက္ခအဲ့ဒီသဘာဝတရားတွေကိုလေကြာကြာနာနာသိရင်ဆိုရင်အဲ့ဒါဝေဒနာပေါ်မှာတတိကတ္တာမဟုတ်ဘူးလားအဲ့ဒါဘာလဲဝေဒနာနုပတနာတတိပဋ္ဌံပေါ်ဟုတ်လားတတိပဋ္ဌံအလို့ဆိုတာတခုလို့ရင်ကျန်နာတွေလည်းဒီတိုင်းသဘောပေါက်လာတယ်နော်ကျိုးစားတော့ကတော့ခုမှဆိုပါဆိုခုကျမတို့မဟာစီတို့ဘာလို့ဆိုရင်တရားရှုမှတ်ရင်ဘာလို့အရင်ရှုပါလဲကာယ ानु ပတနာတတိပဋ္ဌံကိုရှုရတယ်ရှင်နော်ဟလာဖောင်းနေပိနေအဲ့ဒီကနေပြီးလို့ရှိရင်စိမ့်ညံကြွားရင်ဘယ်လန်းနေညာလန်းနေအာအဲ့ဒီကနေကြွားတယ်ခြားတယ်ဟလာအဲ့ဒီသဘောလေးတွေကြားတယ်လဲတယ်ခြားတယ်ထိတယ်ဖိတယ်ဆိုတဲ့အစဉ်စဉ်နေသွားတယ်အဲ့ဒါဘာလဲဆိုကိုမူယာပြူတိုင်းမှမှန်စွာသိရမီအစမ်းဆိုင်ရင်လေအာဇွန်လေးကိုလှမ်းချင်နေဆိုလှမ်းချင်နေလှမ်းချင်နေခတ်ရင်ခတ်တယ်ခတ်တယ်ယူတယ်ယူတယ်ဟာတယ်ဟာတယ်ဟလာထဲတယ်ထဲတယ်ဝါတယ်ဝါတယ်ဟလာမျိုးတယ်မျိုးတယ်အစဉ်စဉ်မှတ်တယ်အဲ့ဒါဘာလဲဆိုကိုမူယာပြူတိုင်းဒီကာယ ानु ပတနာအဲ့ဒီလိုရှူရင်းရှူရင်းနဲ့ဘာတွေပါသွားလဲအဲ့ဒီလိုသွားခြင်းနဲ့လာခြင်းနဲ့ရဲ့နောက်ကစိတ်ကိုလည်းသူရှုတတ်လာတယ်ခံစားချက်တွေလည်းရှုတတ်လာတယ်အာဒီနေရာမှာ
抓的是吧？好了，七条格里抓多啦，六百万米呢，这个罗毛乌是啦，抓起呢是强，皮拉的瓦油里啊，中段啦是二六身体多少？这地不成熟啦，这苦的是水绵绵路，在那里一公巴的他妈没水绵，水乌没路巴路加路线，把乌修啊啦来水，好了，水果来修啊啦，水长六百的那呗。谁个属于属于呢？那巴里巴拉嘞，有地有巴里，阿公龙在地边产地，在吃路耶，阿公巴里，这苦肉卷起样塞牙嘞，哪里啦？阿查的吧，阿有面都随便呢，别问经过，大米鱼，咪咪的山呀，阿有奶，龙盖水面耍，诸多的地的土物，在地边产物可的，哎，不可古些罗皮阿伊罗家罗，巴里他妈努巴的呢，在地边产，阿里路里里，他婆抱多路线，他讲。阿库勒巴塔玛阿孙迪杜卡图里亚阿孙迪杜卡阿勒迪杜卡勒某杜卡勒某的乌比卡苏拉阿巴乌苏拉勒维德纳乌苏尼达喏阿罗杜卡耶德波比路线杜卡丹拉拉玛乌杜卡勒耶德波陈纳耶陈纳勒陈纳勒陈纳勒路德里干尼阿里陈纳拉乌德里干尼亚尼陈纳勒德波里迪没咩为呢？就话啦，追里面。这看阿里路修一修，生意老修完嘞，生意嘞都无的嘞，没人生意你啦，冇打瓦咖哩咖啡哩，开这没铺，好的啦，都也打包。阿张德亚哩冇工地去，阿啦阿周德亚说啦，偏你家欧玛哩，好的啦，怎么如果哥哥为姐姐哩，没人你谁咯？就我生意你啦，妈妈好打呗。阿弥耶人嘞有个谁个钱哪里来嘞？冇好嘛冇好的，家里里的嘛，阿里要多的阿钱该里里嘛，怕撇嘞，乌比卡里里查看路，怎么路得哪里啦？冇不啦，阿里也得把我的宝马收银，为的那收来看啥子？阿里为的那看啥子的？有个阿叫牛逼撇的钱哪生意？该一个租卡，该一个租卡，谁个不得的钱哪生意？多么难打！多么难打，好的啦！哎，一定一定，给他把我的水把面拉了，白呀嘛，没灭吧啦！钱拿来嘞，没灭，生意拉不？生意拉来没灭，无数的呀，生意撇撇撇的，那些的哈拉嘛不？有有个那周卡说啦卡，看啥子生意？撇撇撇多少人？顶卡拉周卡不？为的那周卡有面呢？闹得卡？把屁嘞，没面拉面咯！哦，周卡嘞，周卡看啥子为的呢？生意嘞，看啥子个嘞？没面不？钱拿拉嘞，没面不？啊，顶顶啊嘞，没面不？所以没面的，啊，你啥嘞面没？白呀么说偏偏的，你说的周卡有嘞面的，阿龙的都得包的呀，在没阿来老大妈妈好大说，那大的把我来包来，啊，你看啥子包嘛？对吧么啦？那对了不？好的啦，阿里看啥结果，我看啥结果，都看啥结果嘞？啊，所以个是啊，这一天呢，所以嘛是啊，没有耶，然后白等那耶，把那户都得赔干股，要多嘛不打呗，提交呗，哪来呗喏？哎呦，提这个里里买它，买它呗，然后说一切干咯，阿里路不够的。好啦，那边你有到这拍干过？在那对着这的，在那代替着过说，在那我现在不在那代替有人表嘛？你到这不见面呢？好啦，啊你比如嘛，在那我好啦，一线东线不，干嘛在那表面那边，如吧如吧在那表多面，啊啦，然后这面呢加入，那干那干面面呢加入，干嘛在那？啊你路表多些，把那户到这拍单都要多些，把路啊你呀呢表往路么嘞？地拉精神，他妈的精神，别人精神说的没给十八年为多给人抹布啦，打吧呗。那边的有多巴拉这拍干苦，都看个等穷人呀。在那公看呀，那边的有多这拍干苦，八一呢，古阿妈嘞，而且那精神的没给十八年为，没给十八年今年年嘛，八五百阿妈嘞，那边说的嘛，在那公看哪没？比谁谁的对油头卡的穷人那批的追着啊人手没跟谁把那包赔啊嘛嘞啊你真拿我赔你啦赔人赔人呢啊你真拿来供端也闹着把骗了谁谁的对油头卡来供啊那边啊人那要多比他呗啊你老婆子啊你来面谈怎么如果不老公他嘞
အဲ့ဒါဘာလဲဆိုရင်အဲ့ဒါကြည်နေပဲရပြီနော်အဲ့ဒီသဘာဝတွေကိုဘာဖြစ်လဲအဲ့ဒီဝေဒနာရဲ့သဘာဝတွေကိုတဲ့အဲ့ဒီသဘာဝဆိုအဲ့ဒီသဘာဝဝေဒနာကိုပြောနေတာနော်အဲ့ဒီသဘာဝဆိုတာဝေဒနာကိုပြောနေတာဒုက္ခဒုက္ခအဒုက္ခမဒုက္ခအဲ့ဒီသဘာဝတရားတွေကိုဘာလို့လဲကြာကြာနာနာတိရေနဲ့ကြာကြာနာနာတိဘဝစိတ်ဆူးဆိုင်ဘဝမလို့လားတမာတိမခင်နေလေလိုရာပေါ့ပြီးရင်ဟလာယထာဘုဒ္ဓဉာဏတတနာဆိုတဲ့အတိုင်းမယ်ယထာဘုဒ္ဓဉာဏ်ဖြစ်ဖို့လေတမာသင်္ကပ္ပရောတမာဒိဋ္ဌိရောမလို့ဘူးလားအလုံးမခင်၅ပါးနဲ့ကြိုးစားသွားတာပေါ့ကြာကြာနာနာတိသွားပြီဆိုရင်နဲ့ဘာဖြစ်သွားပြီလဲအခုနာဝေဒနာနဲ့ပတ်သက်တာတွေလေဩနတ်ပြည်ဆိုလို့ရှိရင်ချမ်းသာကြီးပဲနေမှာနော်နဗီဆိုရင်လေချမ်းသာကြီးပဲနေမှာเนาะအပယ်လေးဘုံငရဲဆိုအာဆင်းရဲကြီးပဲနေမှာเนาะငါတို့တော့အပယ်လေးဘုံမြောက်ချင်မှုဆင်းရဲကြောက်တယ်အေးနဗီကတော့မဆိုးချမ်းသာတယ်ပဲထင်မှာအဲ့ဒါဟိုဘက်ဆုံးဒီဘက်ဆုံးမြင်နေတာလေဟုတ်တယ်လားတကယ်တမ်းကျတော့နဗီရဲ့ချမ်းသာကလည်းတကယ်တမ်းမြဲလားမမြဲဘူးအပယ်လေးဘုံဆင်းရဲလည်းမမြဲဘူးဆိုတာတကယ်သိလာတယ်ဆိုအလေဥပိ္ခာအဒုက္ခမတုခပဲဒါပဲဘယ်ဘုံမှကြွေစရာမရှိဘူးလေတကယ်တမ်းတော့နော်ကာမအာယုန်နေနဲ့နေနေတာလည်းမကောင်းဘူးနော်ဆင်းရဲဒုက္ခတွေကြီးပဲအကုသလဝိဘက်တွေခံနေရတာလည်းမကောင်းဒါကြောင့်ကျမတို့လူပုံစာဟလာအဒုက္ခမတုခဘုံပဲပြောကြမယ်ဆိုရင်ဆင်းရဲလေဆင်းရဲတာလည်းမဟုတ်ဘူးချမ်းသာတာလည်းမဟုတ်အလေအလတ်တွေပဲတခါလေလဲဆင်းရဲတွေကြုံသွားရင်ငယ်အပေကိုလှမ်းမြင်လို့ရတယ်နော်မလီဆင်းရဲလိုက်တာနော်အပေဆိုဒီတဲ့ဆင်းရဲမှာပဲလေတန်ဝေကရလာရအဲ့ဒါအမြင်လာရင်ကျမတို့ကတွဲစရာမရှိဘူးနော်လူပုံလဲတွဲစရာမရှိဘူးလူပုံမှာအမလီချမ်းသာဒုက္ခတွေပြည့်စုံနေတဲ့သူတွေလဲတကယ်တမ်းမြဲလားဆိုမမြဲဘူးတော့ကြာကြာပြည့်စည်သွားကြတာကြီးပဲဩအဲ့ဒါဆိုလဲဘယ်ဟာလဲနတ်ပြည်တို့သူကတိလဲမကောင်းဒါကြောင့်ဘဝမှန်သမျှဘယ်ဘဝမှမကောင်းဆိုလူပြည်လဲမကောင်းဒါကြောင့်ရောက်တုံးရောက်ခိုက်လူပြည်ရောက်ခိုက်အခုကျမတို့ဒုက္ခတွေရောဒုက္ခတွေရောကြုံနေရတဲ့အချိန်မှာကျမတို့ကဒုက္ခရဲ့ဆင်းရဲသဘာဝဒုက္ခရဲ့ချမ်းသာရဲ့သဘာဝတွေလည်းဘာမှမကောင်းဆိုတဲ့သဘောပေါက်လာရင်မတွေ့ဘဲနဲ့ရောက်တုံးရောက်ခိုင်မှာအဲ့ဒီကိုစူးစားအထုတ်သွားမယ်ဆိုရင်ပါရဆိုတဲ့တစ်ဖက်ကံကိုရောက်မှာပဲဒါပဲအဲ့ဒီလိုလေမြင်လို့ရတယ်နော်ဒါပဲဒါကြောင့်တွေ့တာမှုကြာကြာနာနာသိရင်တွေ့တာမှုကင်းပြတ်ပါတယ်တဲ့အဲ့ဒီဒုတိယတတိယယဟန်အဲ့လိုရှင်းနေတဲ့အဲ့တော့တဏ္ဍာကတော့တဲ့ဘဝကိုဘာလို့လဲအဲ့ဒီတဏ္ဍာကဘဝကိုဆက်ဆက်ပေးတဲ့အရာဖြစ်တယ်တဏှာကိုလွန်မြောက်သွားရင်တဲ့ဒုက္ခအဆုံးသတ်တယ်တဏှာလွန်မြောက်ရင်ဘယ်ရောက်သွားလဲပါရဆိုတဲ့ဟလာတဖက်ကန်းကိုရောက်ပြီပေါ့ဒါပါပဲပြီးပြီကဲအဲ့ဒီလိုရှင်းတော့တဲ့နောက်ယဟန်ကလည်းပြောတယ်တော့နောက်တစ်ပါးဘယ်နှစ်ရောက်မြောက်လဲ၄ပါးမြောက်ဖြစ်သွားပြီပေါ့နော်ဟုတ်လားနော်ဟုတ်တယ်နော်အဲ့တော့အဲ့ဒီယဟန်ပြောတယ်တဲ့နော်ဒီမှာဒါပြီးသွားပြီเนาะဒါလေးကိုသဘောပေါက်သွားမယ်ဆိုရင်ခုနံပါတ်4ပေါ့အဲ့ဒီလိုလေးချက်လိုက်ဆိုလွယ်တယ်ဓမ္မမိတ်ဆွေများရှင့်အဲ့တော့သဒ္ဒုဋ္ဌယဟန်ပေါ့เนาะသဒ္ဒုဋ္ဌယဟန်ကတော့သူထင်ကတော့ဒီလိုထင်ပါတယ်ဆိုပြီးအာယတနနဲ့ရှင်းတယ်ဆိုအာယတနဆိုတဲ့စကားလုံးဓမ္မမိတ်ဆွေတို့သိပြီးပြီအာယတနဆိုတာဘာလဲစေစေတသိတူရဲ့ဖြစ်ကြောင်းကိုအာယတနလို့သုံးတယ်။စေစေတသိတူရဲ့ဖြစ်ကြောင်းဆိုတော့စေတသိခဏဖယ်လိုက်ပါဦးစေတသိဆိုတာခေါင်းဆောင်စိတ်ကြီးပါရင်ဧကုတ်ပါဒဆိုပြီးပါလာမှာပဲ။အဲ့တော့စေစေတသိတူရဲ့ဖြစ်ကြောင်းမှာစိတ်ဆိုတာဘယ်အခါဖြစ်တယ်လဲ။စိတ်ဆိုတာအာယုန်နဲ့ဓွာရာတိုင်ဖြစ်တာမဟုတ်ဘူးလား။နော်စိတ်ဆိုတာ sorry လွယ်တယ်နော်အာယုန်နဲ့ဒွါရတိုင်ရင်စိတ်တွေဖြစ်မှာပဲစိတ်ဖြစ်ရင်စေတသိက်ဖြစ်မှာပဲအဲ့တော့အာယုန်ဒီဘယ်နှပါးရှိသလဲအာယုန်ဒီ6ပါးဒွါရကယော6ပါးပဲအာယုန်နဲ့ဒွါရမှာအာယုန်ဆိုတာရူပယုန်တတယုန်ခန္ဓာယုန်ရတယုန်ဖုထပယုန်ဓမ္မယုန်ဒွါရဆိုတာစကုသောတာခန္ဓာစည်းဝါကာယမနအာယုန်နဲ့ဓွာရမှာဘယ်ရာသည်မိမိတန်တန်မှာရှိမှာလဲဓွာရပေါ့ဓွာရဆိုတာစက္ခုသောတခာဏစီဝါကာယဆိုတာပတာရယုံ၅ပါးပဲမနောဓွာရဆိုတာမိမိတို့ရဲ့ဘဝကြီးကိုတည်တံ့အောင်ဆောက်ရှောက်တဲ့ဘဝင်ပဲဟုတ်တလား
ဒါတွေအကုန်လုံးဒီကန့်ချောင်ဖြစ်တာဆိုတဲ့အတွက်ကြောင့်ဒွါရသည်တက်ရှိတို့ဤတန်တန်မှာပဲဖြစ်တယ်တရားဟုတ်လားအာယုံဆိုတာရူပာယုံဆိုတာဓမ္မမိတ်ဆွေတို့မှလည်းရှိတယ်ကျမမှလည်းရှိတယ်ဟောဒီခွဲ့မှလည်းရှိတယ်ရူပာယုံဆိုတာဒါဆိုရင်ရူပာယုံဆိုတာတက်ရှိမှလည်းရှိနိုင်တယ်တက်မဲ့မှလည်းရှိနိုင်တယ်ဟုတ်တယ်နော်အစင်းကိုပြောတာအတန်ဒီတိုင်းမဲ့ကျမတက်ရှိမှလည်းရှိတယ်ကြောင်လေးမှလည်းအတန်ရှိတယ်ဟောဒီခွဲ့မှလည်းအတန်ရှိတယ်အနက်အရသာအတွေ့အထိဒါတွေအကုန်လုံးဒီအာယုံနဲ့ဓွာရဆိုရင်ဓွာရဒီတက်ရှိရဲ့တန်တန်မှာပဲရှိဟောဒီတက်မဲ့ဖြစ်တဲ့အရာဝတ္ထုမှာစက္ခုဓွာရမရှိဘူးသောတာမရှိဘူးဂါဏစီဝါကာယမနမရှိဘူးဒါကြောင့်သူတို့ဒီရူပါယုံကိုလည်းလက်မခံတော့မြင်သိစိတ်မဖြစ်ဘူးတတရာယုံကိုလည်းလက်မခံတော့ကြားသိစိတ်မရှိဘူးအဲဒါပေမဲ့ကျမတို့ကကြတော့အစင်းလည်းရှိတယ်ကျမမှာစက္ခုလည်းရှိတယ်စက္ခုရှိတဲ့အတွက်ကြောင့်ကျမအစင်းလည်းကျမကြည့်လို့ရတယ်နားရှိတဲ့အတွက်ကြောင့်ကျမအတန်လည်းကျမလက်ခံလို့ရတယ်ဓမ္မမိတ်ဆွေတို့လည်းလက်ခံလို့ရတယ်ဆိုတော့အာယတနာဆိုတာစိတ်စိတ်တသိတို့ရဲ့ဖြစ်ကြောင်းလို့ပြောတဲ့နေရာမှာဘယ်ဟာဒီပဒါနာကြလဲဆိုရင်မျက်စိနားနှာခေါင်းရှာကိုစိတ်ဆိုတာဒီတရှိတို့ရဲ့တန်တန်မှာပဲရှိကိုရှိတဲ့အတွက်သူ့ကိုဘလို့သုံးလဲအစ္စတိကာယတနာလို့သုံးတယ်အစ္စတဆိုတော့တရှိတို့ဤတန်တန်၌သာဖြစ်သည့်ဒါကြောင့်အစ္စတအစ္စတတန်တန်၌သာရှိသောအာယတနာဖြစ်တဲ့အတွက်သူ့ကိုပေါင်းလိုက်အစ္စတိကာယတနာလို့သုံးတယ်ဟဲ့ဒီအာယုံကကြတော့မိမိမာယောသူတစ်ပါးမှာရှိကြတဲ့အဲ့တွေဒီနေရာမှာအပြင်ကနေအာယုံကလာတာဖြစ်တဲ့အတွက်ကြောင့်အစ္ဆတသက်ရှိသေးမှာမကဘူးတက်မဲ့မှာရှိကြတာသူ့ကိုကြတော့ဗာဟိရာယတနာလို့သုံးတယ်ဒါကြောင့်အာယတနာ6ပါးဆိုတာစိတ်စိတ်တိတ်တို့ရဲ့ဖြစ်ကြောင်းတရားသည်အာယတနာလို့ပြောတဲ့နေရာမှာတဲ့ဒုတိယယဟန်တတစဒုထမြောက်ယဟန်ကအာယတနာအနေနဲ့ရှင်းနေတဲ့ဆိုတော့ဓမ္မမိတ်ဆွေတို့ကြက်စီချင်းလို့ပြောတာမှတ်မိအောင်ပြန်ပြောတာနော်အာယတနာလို့ပြောရင်စိတ်စိတ်တိတ်တို့ရဲ့ဖြစ်ကြောင်းအာယတနာဘယ်နှပါးရှိလဲ12ပါးရှိတယ်အာယတနာ12ပါးဘာကြောင့်ပြားလဲဓွာရ6ပါးအာယုံ6ပါးပြားသောကြောင့်ဆိုရင်အာယုံနဲ့ဓွာရမှာဘာကိုစပြောရလဲဆိုရင်ဓွာရ6ပါးကိုပြောရတယ်ပဋိစ္စသမုပ္ပတ်မှာဓမ္မမိတ်ဆွေများအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏံဝိညာဏပစ္စယနာမရူပံနာမရူပပစ္စယသလာယတနံလို့ပြောတယ်အဲ့ဒီသလာယတနဆိုတာဘာလဲလို့ပြောရင်သလာယတနာလို့သုံးတယ်။သလာယတနာဆိုပုတ်ဖြတ်လိုက်လို့ရှိရင်နော်ပုတ်ဖြတ်လိုက်လို့ရှိရင်ဒီမှာအာယတနာပဲ။အဲ့ဒီမှာသလာယတနာဆိုတာဒီအာယတနာအနေနဲ့12ပါးကိုပြောနေတာမဟုတ်ဘူး။သလာယတနာမှာဘာလဲဆိုပရိစ္ဆသမုပ္ပါဒ်ကိုပြန်ကြည့်သလာယတနာဒီ6ပါးပဲဆိုတယ်စက္ခာယတနာသောတာယတနာခာနာယတနာဇိဝယတနာကာယယတနာမနာယတနာဓွာရ6ပါးအဲ့ဒါကိုကျမတို့ပဋိစ္စသမုပ္ပတ်မှာတလာယတနာဆိုတကယ်တော့ဒါတနဲ့လာကြီးမဟုတ်ဒါကိုပါဠိအနေနဲ့နောက်ပိုင်းဒါဝိသုဒ္ဓိမဲ့တို့ဘာလို့သင်ရမယ်အဲ့ဒါဒီစစကနေသွားတာစအာယတနာစအာယတနာဆိုအာယတနာ6ပါးကိုပြောတာအာယတနာ6ပါးရဲ့မှာဘာကိုအဓိကယူလဲမိမိတန်တန်နိုင်ရှိသောအစ္စဒိကယတနာဆိုရဲဒွါရ6ပါးကိုယူတယ်စက္ခယတနာရှိရင်ဘာတိုက်မလဲရူပါယုံကိုလက်ခံရင်စက္ခုဝိညာဉ်ဖြစ်မယ်အဲ့ဒါကိုပဲတိဏ္ဏသင်္ကတိဖတ်တော်လို့သုံးတဲ့ကြောင့်သလာယတနာပိစေယဖတ်တော်ဆိုတာဒါကိုယူနေတာဒါကြောင့်အာယတနာဘယ်နှပါးရှိလဲလို့ပြောရင်အာယတနာဒီ12ပါးတိတိရှိတယ်အဲ့ဒီ12ပါးထဲမှာဘယ်အာယတနာကအရေးကြီးလဲဆိုရင်
Dwara Chauba Sute, Tessiro e Tenten Nashido, Ayum Dwara Chauba, Yes, Tau Blu Yumi, Blu Yile, Isadiga Yedena, Benebale, Chauba, Isadiga Yedena, Chauba, the Barile, Miesi, Sudo Saku, Na Sudo Dota, Na Kao Sudo Gana, Sha Sudo Siwa, Go Sudo Gaya.Say who don't mana, Tasuin, is a diga yet in a chow bow, deni ahim, viewing, balu don't. A twin ayet in a adi, a twin sora, in sore a twin mahopu. No, in sore a twin mo. A ye ji yin. Meet us with the suma, Kali teach at dinner, beat Marie by my sojama, ah, teach at him beat it. Meet us with the suma, she ta dole. Eddy, meet us with him, she do.Midazu window thee, no? I'm a go out, midazu, yellow, yesy, lonely, eddy ludi, midazu, and pitole, a pin lulu tamade, a jomi meow. Does a man pitol nyale, mimiro a dre, a jom jesu beauty, so in eddy lugo, a dwee lulu tamade, eddy a dwee a bindi.Mimiro boma, Jesu buda, miajim, miajim, or butide, dacha, Saku doda ganaziwa, gaya, manati, Mimiro y cana goma, immetango, Jesu miare. Saka yerena sure, miesi, eti, doda yerena sure, na, miesi, nanakan shaku, eri, miesi, ganwame, tela, tela, miesi, ganyone, tela, debu.Na kame. Na kao na mea wu. Da chung mea wu ni ni ra cha yi wu. Ta ba zo sha. Sha yi piet twa dwa me. Ba sha yi ta mo le sha yi ma. Ala ni ma gong ne dwe chao. Ta ka re tu viro ya da ma di wu. Piet de lu ro ma biyo ne. Go yi le piet ta re. Ke. Ena yi le me si su. Di la. Di wu. Da bi me. Nye si.Nana kong sha go do the atet ziwa jola jesu atet te ziwida yo sa te doyen ziwida yo piesin te doama dame miensi nana kong sha go di meshi busoi mate do le miensi kando lu miensi le kame na le kame nakong ale enami yaro sha le ba yaza ma salumiya nakong bai jine twini yara okay.Go a little chat, Madeu, Madeo le, eri ea dema, eri dai, even nini, pimbane, said doelu yala. Badu, ma, yesi, macani, de etre, mamiaro. Badu go, ma, madeo, payale, ayule, mamiao, sero, rele, mamiaro, nale, majau, pa, dema, majaro. Roti cana, dio, gidi, hala, catini, bo, ma.Di dan yue shi de, te le me di ve ne ni ni de, eri ya di, ten dong ji pa ma, ala ka yi pshit wa ma po, ta chao ne, eri lu, te ro me di do le, nye si na na kong sha, eri ha di, ma shi ta yin, pin pa ne se dwe mi, ala ka tu di, ala ten dong pa ma pshit de, ro nye si shi ma, pin pa ne se dwe lu ya re, pe ya pu lu ya re, di ya sa ri pa lu ya re, na shi maKaliana made daddy a county sagari bari jalu yadi a tre. Nyesi nana kao sha go sudo. Batara yu nabati. Kana go a tre. Along Jesu miare a tre. Is a diga. Yo me eat it. Yo bang my thing yadi. Yo nesene shi barema. Batara yu nabati. Kana go tre. Jesu miare. Badute Jesu miare. See we da yu tet on Jesu miare a tre.Is a digayo, me eat, janese domadi, a piemere, tula, jesu, memiare, tre, bahi rayo, mires, ro, adijo, bainona, jamapio, cabure, is a diga, a twin, bahi ra, a piensura, insure, a twin, outsure, a pino, biora, mahobu, jesu, miaje, memiaje, dasui, twara, chauba, ayon, chaubama, pea, di, jesu, miale.Dwara chauba jesu miyate dacha izadiga yedena chauba. Izadiga yedena chauba shin balale. Bahira sure ayong chauba lama po dacha. Nalevi lai.
ကျမလေဟိုအဘိဓမ္မာမသင်ရသေးတဲ့သူလေသိစေချင်လို့ဖခင်ရဲ့တရားတော်တွေကလေအင်မတန်ကောင်းနေတော့အထူးသဖြင့်အဘိဓမ္မာတရားကိုလေဓမ္မမိတ်ဆွေများရှင်ဒီလူဘဝရာထုံးအခြေအနေခွင့်ခါပေးမယ်ကျမကြီးလည်းကောင်းနေသည်သင်ပြအောင်သင်ပါကိုအကြောင်းနေကိုသိအောင်သင်နေရတာနော်ကိုစိတ်အခြေအနေတွေကိုမှစိတ်တွေကိုကောင်းအောင်မကောင်းလုပ်နေတဲ့စိတ်တသိက်တွေရဲ့အကြောင်းတွေအဲ့ဒါမှအိစေတသိက်တွေထဲမှာမှအကုသိုလ်စေတသိက်ဆိုတာဟလာအာတဝါတို့ဟလာဥပဒေတို့တန်ရောစင်တို့အဲ့ဒါတွေဒီပယ်ရမယ်တရားတွေဒါတွေလည်းသိရမယ်ပယ်နိုင်တာဒီဘောဓိပက္ခိယတရား38ပါအဲ့ဒါဘောဓိဆိုတဲ့မဉ္ဇဉ်ရဲ့အပင်အသင်နောက်ပတ်3ကြာရင်သင်ရတော့မှာလေနော်ဆရာတော်ဖရာကြီးကလေနောက်ဆုံးပိတ်အိတ်နဲ့လွယ်ဓမ္မမိတ်ဆွေတို့အကုန်ပေးထည့်လိုက်မှာအဲ့တော့ကူပြောသွားတဲ့အထဲတွေမှာလေဟလာဒီပလိုမာဟလာဒီပလိုမာဒန်းနေရစာပြီး level 1 2 3လေတုတ်တန်နေတော့ပြောပေမဲ့အဘိဓမ္မာတိထားရင်လွယ်တယ်နော်မိလိန်ကြပညာမှာလေအဘိဓမ္မာဆိုင်ရာတဝက်တိတိတောင်ပါနေတယ်အခုပရာယနာဆိုတာလေအဘိဓမ္မာကိုသိရင်ဒါပဲသစ္စာ၄ပါးတို့ပါတို့ဆိုဒီထဲရပဲဟုတ်လားလို့နော်လူတိုင်းကျင့်ရန်တတိပဋ္ဌံဆိုလဲဒါပဲနောက်ဆုံးပိတ်အိတ်နဲ့လွယ် BA Part 3လဲကြာရောဓမ္မမိတ်ဆွေများရှင်ဘောဓိပက္ခိယဆိုပြီးတော့ဆက်တော်မှာအဲ့ဒါဒါပဲဒါကြောင့်အလုံးတိုက်တွန်းနေနော်ဒီ BA ဘွဲ့ရသွားပြီပေါ့သုတ္တဓမ္မကဝေတိဖြစ်သွားပြီရှာမိတဲ့သူဆိုရင်ဘယ်ရာကိုဆက်ရှာမိရမလဲအဘိဓမ္မာသင်ပြအောင်သင်ပါနော်သာသနာနဲ့စုံလုံးဖရတစုတစုပွင့်မှအဘိဓမ္မာတရားကိုဟောကြားတာဖရတစုတစုပွင့်မှကိုယ့်ရုပ်ကိုယ်နာကိုရှုမြင်တတ်တဲ့ဝိပဿနာဆိုတာကျင့်နိုင်တာဖရတစုတစုကျင့်မှပါရဟုသောနိဗ္ဗာန်ဒီဟုသောတစ်ဖက်ကံကိုရစေနိုင်တဲ့မဂ်ခင်၈ပါးကိုလည်းကျင့်နိုင်တာမက်ဖို့နိဗ္ဗာန်ဒီဆိုတဲ့ပဋိဝေဒကိုပါရနိုင်တဲ့အတွက်ဓမ္မမိတ်ဆွေများရှင်သင်မြောက်သင်ပါကျွန်မတကယ်တိုက်တွန်းပါတယ်နော်ခုဆိုရင်မြန်မာနိုင်ငံမှာနေရတဲ့သူတွေဘလောက်ကံကောင်းလဲအပြိမာသင်တန်းပေါင်းများစွာတွေလည်းရှိနေပြီနာကျင်နေဆိုအိမ်နိုင်ရာရောက်အခွေဖွင့်လိုက်ပြီးတော့နော်အင်တာနက်ရှိမယ်ဆိုရင်နားလို့ရတာတွေအများကြီးအင်တာနက်မရှိလဲအခွေတွေ disk တွေအများကြီးပဲ stick တွေအများကြီးပဲနော်ခလုတ်တစ်ချက်နှိပ်လိုက်ရုံနဲ့ရမိလာရနေပြီလေမိမလားလဲဓာတ်ခဲနဲ့ဖွင့်လို့ရတာတွေလည်းရှိလာပြီနော်ကျမတို့တော့ဆိုဘာမှရှိဘူးနော်အခုဆိုဆရာတော်ကြီးတွေဟောတရားတွေလည်းအများကြီးပဲဒီအချိန်လောက်ဒီအချိန်မှာတော့အဘိဓမ္မာကိုရအောင်သင်သွားပါဆရာတော်ကြီးပေးတဲ့အတိုင်းကိုလည်းရအောင်လိုက်ပါပြီးဘာလို့အမှန်မသိရွေးနဲ့ဟလာဘာလို့ရင်ကောင်းမလဲမသိရင်မနေနိုင်တော့တာလွဲရွေဖြစ်နေပြီလေဒီဘွာတင်းနေရတာအဲ့တော့ဘာလို့အမှန်လဲမသိတော့ပထမပြန်လဲနေတော့ချော်ပြီးတော့မလိုက်နိုင်လူတယောက်မှလူပုဂ္ဂိုလ်တယောက်မှတည်တင်တည်ထိုက်တဲ့တရားတွေဒါတွေကိုသိအောင်ပထမပြန်ဆိုတာငဲလက်ကြီးတန်းနေငဲလက်ကြီးတန်းဓမ္မစရိယာတွေမကောင်းလားကောင်းတာပေါ့သာသနာဝင်ထန်းရှင်ဟန်းနေနော်သာသနာနှွင်ဝင်တိတ်ခါရှင်ဆရာကြီးဆရာလေးတွေလုံမယ်ဆိုတော့အဲ့ဒီအတန်းနေသင်ပြီးတော့မဟုတ်သေးဘူးလူတယောက်အနေနဲ့ပဲနေအောင်မယ်ဆိုရင်အဘိဓမ္မာကိုတော့ဖြစ်အောင်သင်ပြီးရင်ဝိသုဒ္ဓိမဲ့သင်ပြီးရင်ကြည့်မှာတော့ဓမ္မမိတ်ဆွေများရှင်ပါရတဖက်ကံကိုရောက်အောင်တော့တခြားတွေရှောင်မလုံးနဲ့အချိန်ကနည်းနေပြီဒါကိုပြောတာနော်အဲ့ဒါတွေဖြစ်စေခြင်းနဲ့ကဲအဲ့တော့ဒီသရုတ်ထဟံကဘာပြောလဲအာယတနာနဲ့ပြောမယ်ဆိုတော့အစ္စတိကယတနာဆိုတဲ့အတွင်းအာယတနာ6ပါအဲ့မှာအတွင်းဆိုတဲ့စကားလုံးလေးကိုကျွန်မရှင်းခဲ့တာပြီးရင်အဲ့ဒီမှာလာပြီးတော့ဆက်ဆက်မှာသက္ခာယတနာဆိုတဲ့သက္ခုရှိရင်ရူပါယုံလက်ခံမယ်အဲ့ဒါကြောင့်ရူပါယုံတတ္ထာယုံခန္ဓာယုံရတ္တာယုံဖွတ်တ္တပါယုံဓမ္မယုံနဲ့ဆရာတော်ကပါဠိလိုပြောပြီးတော့မှမြန်မာလိုထပ်ပြောတယ်အစဉ်အတန်အနှံ့ရတာအတိအထွေစိတ်နဲ့သိရတဲ့အာယုံနဲ့ဓမ္မယုံအဲ့ဒီအာယုံ6မျိုးတော့ဘာလို့သုံးလဲအပြေအာယတနာ6ပါးကိုဘာဟိတာယတနာ6ပါးလို့သုံးတယ်အဲ့တော့အတွင်းအာယတနာ6ပါးရဲ့အပြင်အာယတနာ6ပါးရဲ့ပေါင်းလိုက်တော့အာယတနာ12ပါးအာယတနာ12ပါးဆိုတာဓွာရ6ပါးအာယုံ6ပါးမဟုတ်လားဓွာရနဲ့အာယုံဆိုရင်ဘာဖြစ်မှာဓွာရနဲ့အာယုံဖြစ်ရင်စိတ်စေတသိက်ဝိညာဉ်ဖြစ်မှာပေါ့ဒါဆိုရင်လွဲပြီပထမအစွန်းဒီဓွာရ6ပါးအတွင်းအာယတနာ6ပါးဒုတိယတစွန်းဒီအာယုံ6ပါးဘာဟိရာယတနာ6ပါးအလေဒီစိတ်6မျိုးပေါ့ဒါပဲဒါပဲဟုတ်လားပြီးပြီဒါဆိုရင်အစ္စဒိကယတနာ6ပါး6မျိုးကပထမအစွန်းဘာဟိရာယတနာ6မျိုးကဒုတိယအစွန်းဒီနှစ်ခုရဲ့အကြာဒီဘာလာမလို့ ਨੇ အာယုန်နဲ့ဒေါရတရဲ့စိတ်ဝိညာဉ်မဟုတ်လားဝိညာဉ်6ပါးလာမှာပေါ့ကဲအဘိဓမ္မာသင်ထားရင်အဲ့ဒါကြက်စရာမရှိပြီးပြီ
ဟုတ်တလားအဲ့ဒီသဘာဝတွေကိုသိပြီဆိုရင်ဒီနေရာမှာဘလို့သိမလဲပထမဆုံးနဲ့ကအတွင်းရယတနာ6ပါးတွေကအစ္ဆရိကယတနာ6ပါးတွေကမျက်စိဒုတိယအဆုံးနဲ့ကဘာဟိရာယတနာအပြင်အယတနာတွေကရူပါယမျက်စိနဲ့အစင်စုံလိုက်ရင်ဘာဖြစ်မလဲမြင်သိစိတ်ဖြစ်မှာပေါ့ပထမအဆုံးဆိုတဲ့မျက်စိကိုပဲစက္ခယတနာကိုစကုပတာရကိုလည်းစိုက်ရှုရင်သူတည်းလဲယုတ်တရားယုတ်တရားဆိုတာဖြစ်ပြီးပြက်မှာပဲအစင်ရူပါယဆိုတာလည်းဖြစ်ပြီးပြက်မှာပဲအဘိဓမ္မာသင်တဲ့သူဆိုရင်စကုပတာရတည်ဘယ်အချိန်ကျရင်ဘယ်လောက်ဆိုရင်ပြက်မလဲစိတ်တဲ့ခဏ18ချက်ခဏငယ်50ချက်ဆိုရင်စကုပတာရလည်းချုပ်မှာပဲရူပါယုံကလည်းစိတ်တဲ့ခဏ18ချက်ခဏငယ်50ချက်ဆိုချုပ်မှာပဲအဲ့ဒီနှစ်ခုတိုက်ဆိုင်နဲ့စကုဝိညာဉ်စိတ်စေတသိက်တွေကဘယ်တော့ချုပ်မလဲဥပ္ပတိပင်ဆိုခဏငယ်3ချက်စိတ်တဲ့ခဏ1ချက်မှာချုပ်မယ်ဆိုဘယ်ရမဆိုချုပ်မယ်ဆိုတဲ့သဘာဝကိုကြည့်မိမိမှာရှိတဲ့စကုပတာရသည်လည်းဖြစ်ပြီးပြည့်မယ်လာတိုက်တဲ့အစင်းတည်လည်းဖြစ်ပြီးပြည့်မယ်ဒီနှစ်ခုတိုက်ဆိုင်ပြီးတော့ဖြစ်လာတဲ့မြင်သိစိတ်စေတသိက်တွေကလည်းဖြစ်ပြီးပြည့်မယ်ဆိုတဲ့တရားကိုသိလိုက်မမြဲဘူးဆိုတာမြင်လာမယ်ယုတ်ကြည့်တော့လည်းမမြဲဖြစ်ပြက်နံကြည့်တော့လည်းမမြဲဖြစ်ပြက်ဆိုရင်မမြဲစင်ရဲ့သဘောပဲသူ့သဘောတွေပဲသူဆောင်နေစင်တွေ့အောင်မှလားငါမျက်စိငါအစင်ငါရူပါယုတ်ငါရဲ့မြင်သိစိတ်ဆိုတွေ့စရာမရှိရင်တဏှာချုပ်ငိမ့်သွားမယ်အဲ့ဒါဆိုရင်ပါရတပက်ကန်ရောက်မယ်အဲ့ဒါမဟာဗုဒ္ဓိတာပဲပြီးရောလွယ်တယ်နော်လွယ်ပြီနော်အဲကြောင့်ပထမတစ်ခုပဲခက်နေတာသဘောပေါက်ပြီလားကဲဆိုပါစို့တဲ့မျက်စိနဲ့အစဉ်ဆုံတွေ့တဲ့အခါမြင်သိစိတ်ဖြစ်လာမယ်သူရှင်းပုံကိုကြည့်တဲ့အစ္ဆတိကယရဏဆိုတဲ့ဓဝရ6ပါးကိုလည်းပိုင်ပိုင်နိုင်နိုင်သိမယ်ဘာဟိရယရဏဆိုတဲ့အာယု6ပါးကိုလည်းပိုင်ပိုင်နိုင်နိုင်သိမယ်ပိုင်ပိုင်နိုင်နိုင်သိတဲ့ means ရုပ်တဘာဝနှံတဘာဝတွေကိုယထာဘူတဉာဏ်နဲ့ပိုင်ပိုင်နိုင်နိုင်သိမှာဟုတ်လားဟုတ်ရဲ့လားပိုင်ပိုင်နိုင်နိုင်သိမယ်ဆိုရင်အစ္စရိကယတနာနဲ့ဘာဟိရာယတနာနှစ်ခုပေါင်းလို့ဖြစ်လာတဲ့ဝိညာဉ်ကိုလည်းမှန်မှန်ကန်ကန်သိမယ်အဲ့ဒါဆိုရင်တဏှာဆိုတဲ့တွေ့ကမ်းမှုနော်ဇက်ပအစင်တော့မရောက်နိုင်တော့တဏှာဆိုတဲ့တွေ့ကမ်းမှုဒိဋ္ဌိဆိုတဲ့အမြင်မှားမှုတွေမလာတော့ဘူးတဲ့တွေ့ကပ်ပြီးတဲ့၆ဆက်ပြီးတဲ့တရားကတဏှာအဲ့ဒီတဏှာကိုသိတဲ့သူဒီတဏှာကိုမတွေ့ရင်တဏှာချုပ်ငိမ့်နေလွန်မြောက်သွားတယ်ဒါကိုပြောတာလေကဲပြီးရောကဲလွယ်ပြီနော်ဟုတ်ရဲ့လားကဲနောက်တစ်ခုနောက်ယဟန်ဆိုတော့ပြင်စမမြောက်ပေါ့နော်အဲ့တော့ပြင်စမမြောက်ယဟန်ကဲအဲ့တော့ခုနနေရာလေးမှာစာထပ်ဖြည့်ရေနံပါတ်၄နံပါတ်၄ယဟန်ကဘလဘာကိုမြင်လဲပထမအစွန်သည်အစ္ဆတိကယတနာနော်အစ္ဆတိကယေဒနာဆိုတဲ့ဘာလဲဒွာရ6ပါးဒုတိယအစွန်းကဘာလဲဘာဟိရာယေဒနာဆိုတဲ့အာယုံ6ပါးအာယုံ6ပါးနဲ့ဒွာရ6ပါးတိုက်ရင်ဘာဖြစ်မှာလဲဒါကြောင့်အဲ့လားအာယတနာဆိုဒီမှာစိတ်စေတသိက်တို့ရဲ့ဖြစ်ကြောင်းကျမတို့အဘိဓမ္မာသင်တဲ့သူကအဲ့ဒီလိုသိမှာဒါဆိုရင်ဒွါရတွေမှာအယုံလာတတ်ရင်စိတ်စေတသိက်ဖြစ်မှာမဟုတ်ဘူးလားစိတ်စေတသိက်ဒီဒီမှာအလေအနေနဲ့ပြောရဝိညာဉ်ဟုတ်တလားအဲ့တော့ပထမအစွန်းအစ္ဆတိကယရဏကိုစိုက်ကြည့်တော့လေရုပ်တရားနံတရားတွေဖြစ်ပြီးပြည့်ပါဠိရာယတနာဆိုရဲအာယုံ6ပါးကြည့်လေယုတ်နံပဲအဲဆရာမကဘာလို့ပြောနေလဲမသိဘူးနော်အစ္ဆတိကယတနာဓဝရ6ပါးကိုကြည့်ရင်လေယုတ်နံပဲဆရာမကဘယ်လိုလုပ်နံဤပါလာလဲဓဝရ6ပါးမှာသကုသောတံကာဏစီဝါကာယသီပတာရယုတ်5ပါးမနာယတနာသီစိတ်ဟုတ်လားနော်အာယုံ6ပါးဆိုသည်မာရူပယုံတတ္တယုံကဏ္ဍယုံရတ္တယုံဖုဋ္ဌပါယုံအဋ္ဌိသည်ကောစရာယုံ9ပါးယုံဓမ္မယုံဆိုတာစိတ်စီပတာဒုက္ခမာဟုတ်လားဟုတ်လားအဲ့တော့နံအဲ့တော့အာယုံ6ပါးကြည့်တော့လေယုတ်တရားနံတရားဒါဆိုရင်အစ္ဆတိကယတနာကိုမှန်မှန်ကန်ကန်သိတယ်ဆိုတာယုတ်နံနေကိုမှန်မှန်ကန်ကန်သိတာပါရီရာယတနာကိုမှန်မှန်ကန်ကန်သိတယ်ဆိုတာယုတ်တရားနဲ့တရားတွေကိုမှန်ပိုင်ပိုင်ခြားခြားသိနေတာဟုတ်လားအဲ့ဒီအခါမှာသူတို့နှစ်ခုတိုက်ဆိုင်နေဝိညာဉ်ဆိုတာစိတ်စေတသိက်တွေကိုမှန်မှန်ကန်ကန်သိမယ်မ
慢慢干干地做土地，在那内来做个钱买西，地地内来有马钱买西，在那地地路内白蛋，那一带巴黎内白蛋，没来在那地地路过。没跟些巴黎互动，真的样内白蛋没没亚端人阿里工农民别抽烟烟，在那地地路来公看，地有能的样里，阿爷在那里来工农公看，巴拉互动那边的培根狗叫大白大白。开得啦，开不喏？啊，老洛阳店被他的，啊啦，阿里那里要耶，公路要批给吧，马来比给，哪得去？哪得吧的，变成马苗的哈。啊啦，这不的呀哩，这苦得产哪里？在哪里的？托尼了讲，托尼了讲没？他讲什么？南北这种，加一点给你给啦，南北这个也来几嘛，没来没嘛，没来这嘛，过去的奥呢？给那个那个吧，第六十年的，把他妈孙叔打右路听的哦，徒弟啊孙叔打南路听的，阿弟又南那库帮来的，阿卡地拉的阿弟谁家为人啊来的给，他说变什么呀哈，把他妈孙叔打右路听的，徒弟啊孙叔打南路听的，好啦，又南那库帮来的阿弟谁把的嘞？没多少路走了，阿弟谁的？喏，你们阿老哪里要怕嘛？喏，把他妈阿孙叔的右路天呢？徒弟阿孙阿南路天呢？右南那库帮山来路地拉的，喏，悠悠么就地拉的，阿弟谁为娘那个阿来的？哦，地为娘啊，巴的嘞，阿地拉的，阿弟右南南的库。有那男的个地拉的，阿地谁的？哦，有有没有阿地谁？回年啊，阿来说阿拉巴嘞，有个来白门查查地没？南个来白门查查地没？八年地没？阿里回年的，回年的，回年不能有事。回年 ，sorry， 回年说嘞阿地谁的？有有回年冒铺，阿里阿地谁嘛？那大比罗来地海呢？他阿勇个地位呢？比耶班查比罗来地的时候，等你阿片表地谁嘛？阿勇地耶？喏，那比罗地啥耶？比伢呢班查比地的时候，比罗阿地都没有么修啦？地伢地耶，为年地耶，比伢地耶，别阿地个嘛，等那地起的个，别等那嘛嘞，比伢呢嘛，好得啦。有的宝男的宝的个，阿用个来地咩，为年地，那大比罗来地咩，大年地是大家阿先有，好得啦。那大比来地咩，闹松家咯。一年呢，大地有大地难，大地把场撇的，慢慢生也得不。阿里路一年地呢，地的真尼嘛，真拿地去追的啦。阿有地有那所言，真拿地去追来呢。卖地你的车嘛嘞，怎么路的地生没事了不？真拿地去追呢，阿里路一年地撇来人。在那地铁路最干净没行，巴拉的皮干要比比比大白，是呢喏。啊啦，各地那里公路线路下嘞，给，啊罗记耶。地，啊罗苏鲁拉的南古勒地的，右古勒地的，威尼苏勒地西古勒地的，的，啊哩罗南苏勒尼亚马的，地尼亚马，南苏勒尼亚马，威尼古米比皮拉的，啊地西对西的对的乌阿马的，啊哩罗。拜拜查查，你们要说谁说不露表来说？哈拉个秀，你们为年露表了，谁露表来？哈里南苏拉谁的对的？大家秀的，说谁谁的对有的？拜拜查查地的，大伯伯跟那表的了，注注意呗，好的啦。喏，怎么说？哎，露的婆婆来呀？哎，拉苏人呢？在那地地里呢？么对，各种不的。哎，抽啥的得得呀咯！哎嘛，等那那代替嘛，抽啥的都得呀嘛。不话几不话个的，抽啥的都得呀嘛。代替毛铺的在那白的，哎，在那我公看多啊，白来奶奶白白恰恰老奶奶不顾的，在那个老庙奶爸的，给那古罗的爸的，罗那古罗的爸的，
南巴巴老皮皮嘞，超皮皮个，喏。阿里路里接吧，给南巴查。南巴查古罗阿扎罗巴表里嘞，把他妈阿孙叔啦，得嘎呀叔的，看那阿爸有表查嘞，徒弟阿阿孙阿罗。得家呀，得目的呀嘞，看那阿爸耶，长得呀有表达嘞，啊，来家罗得家呀，你罗家嘞，看那阿爸耶，聪明糊涂，表达嘞，给阿拉孙来吧嘞，阿罗不听嘛，眼含都哎嘛，耶，把嘞，眼含你表达嘞你呀嘛，阿孙的排骨表达你呀嘛，不听嘛，阿孙的来来表面看他。看到阿爸，比如第八个看到皮匠，大家看到秋天，大孙，不听嘛。地北的普通话说的，看那阿爸古巴路东嘞，在家下路东嘞。听比他他听没？看他苏达，看他苏达阿邦阿苏诶。阿帮助看他的如果来帮助路下的谁的我来帮助路下的谁的对哪些人那把我来帮助路下的谁的对个哪些人那把谁个是谁的孤吧有个那些事吧有多的帮助路下的本来不帮助的是人那样嘛，阿们等下的老多的过来提啊，等比他多的嘞，那他是罗变么米啊？帮助的是啦，不如帮助他嘞，舍得他那阿片帮助路亚啦，巴里嘞，阿对别说吧，那个，到比这么舍得他那么有，不是那位表了么？一比罗，喏，阿对别说吧，那个。帮助路亚耶，看大路东路亚耶。比如，秘密单单，独个把单单，帮路亚耶，一直打不黑打。说着，哪个是大呗？啊，这一笔手板哪个？比如，那苦追呗，咱们一直打不黑打。奥拉瑞卡都苦嘛，简单的努念的，希那不尼达努念的秘密的。朱瑞丹迪基说：“雷古，雷古说，你那苗着雷那里啊，是是给古那东西帮侬设计，他叫有的呀的，有许多的无的呀的，啊，这都我来撇开的，啊，苦来撇的，难来撇的，明明都是马来西的，不黑的都慢慢马来西的，比有的的嘛，真正的有戏的路，努年的有戏的。”有年的游戏的路，年年的游戏的，喏，阿里路那边路线，阿拉年年阿第年的你的游戏的路，阿第年的为的游来戏的，大家有的呀的，实在他那阿片帮路呀的一转，阿里有个如白看大路东的，得看谁的，谁手的得包的呀嘞，阿里实在他那阿片帮路呀的叫谁个为娘那路东喏。为娘内看他，谁的对包伢子那爸妈为的那谁的对的看啥子为的那的，啥子他那阿片看啥子嘛？阿对中啊看啥嘞？别说办那个，阿拉秘密读的吧？伊是大白的，伊那不尼的，麦大阿里路表的讲为的内看他，对娘谁的对的嘞？麦大姐的嘞？阿对别说办那个，啥子他那片麦大某些的讲对你看他。君谁的对阿谁谁的那刚上的阿谁的嘞谁的他那片帮路亚的一追丁卡瑞看那手臂头看那片帮你那样吗有的亚的如被看他谁的
维亚内坎达蒂比达里吧，我查，没听下对嘞，都来买达比达啥的蒂比，谁的对伢子那把我亏来着？维的那谁的对的？维的内坎达，蒂伢谁的对的？蒂涅坎达，君谁的对伢子把的？丁卡瑞坎达苏比多，尤德亚的坎达尼内，鲁贝坎达，塞苏达的坎达尼内，表演维尼内坎达，塞德德多的维德内坎达，丁涅坎达，丁卡瑞坎达苏比，塞德德坎达噶东巴，塞坎达噶德巴，塞内塞德德古南路东多。南看那里吧，又看那这吧，他叫看那苏的阿邦阿苏贝的，哎里阿邦阿苏西的看阿哎罗谁谁的得有弟弟，阿邦苏你那样的叫看那路东的路，闹得苦嘎呀苏拉嘎嘞阿邦阿苏贝的，好比喏哎罗看那嘛。有看那个的吧，能看那个里吧，帮来看那个吧。你看那个吧嘛，有阿帮数个的吧，能阿帮数个里吧。他说，嘎呀嘛，如巴嘎呀，有阿帮数，那嘛嘎呀，能阿帮阿数，所以嘎呀阿帮数呢，看他帮数个。嘎啦有阿呀伊得有几有包婆伊标的路呗阿猪猪呗。他说阿里嘎呀地呢阿帮树地呢有阿帮树那阿帮树路呢这瓜皮的路标的大嘎呀。阿里大嘎呀股阿帮里股出来的阿帮闹马巴西的。嘎吉是的，嘎吉个那龙生路，嘎吉的那龙生路亚罗巴撇多嘞，德嘎亚，哎呦，德嘎亚苏拉，大 bless 嘎亚呗，大阿邦嘎亚呗，嘎亚巴嘞，阿邦看哪个哦，阿邦德嘎亚苏的阿弟，有阿邦南阿邦，德嘎亚说有南阿邦苏，看哪个哦。有难阿帮助，有看那这吧，难看那里吧。德嘎呀嘛，好啦，如巴嘎呀嘎这吧，那玛嘎呀嘎里吧呗，住住呗。他叫德嘎呀苏拉看达呗，行啦，行比啦。哎，你德嘎呀苏拉的这个是啦，有难度的这个是啦。德嘎呀苏拉这个是的，不然嘛。没够没够这个是多的嘎呀看他的波嘛这个没事的我读的吧有家没马路天你的地体帮来着的嘎呀地体三妹不让皮皮皮慢咪咪啦那里慢咪样变变就变啦这个肉大波没够没喏到丁家你那家罗，这卡老买他的，这卡老借他的，谁家老买他的，谁家老借他的，你拉不弄没奶呢？怎么如没没拉？你包面的没没肉？喏，他包的呀，你那路买的没没皮喏？他说得加鸭子啊，怕嘞。有那阿帮叔得加鸭呢，把那阿猪猪喂嘞。看那个呢，阿猪猪喂他长嘞，把他妈也喊个，但是他姑娘说他妈也喊个，把他妈阿孙的爸嘞，大家也互动看那个爸嘞，那阿孙阿爸嘞，看他主也皮匠嘞，看那阿爸路东嘞，大家也，大家也属于家境的龙生啦，把长啥地位喏，大阿帮家也哩，大说的瓜。阿帮叔呢？这瓜撇的哩，好了，他讲大 plus 嘎呀，这嘎呀，他说看这嘎呀的看他输赢，哎，你看他也撇江湖了，不如懂呢？这嘎呀，这目的呀的，后来他输赢，
အလဲရကြတော့ဗာတဲ့လေခန္ဓာတို့ရဲ့ချုပ်ခြင်းနဲ့ခန္ဓာဗာလေသက်ကာယချုပ်တာကြားဘူးနေပြီဗာလို့ခေါ်လေနိရောဓဟုတ်လားဒါလေးပဲပထမအစွန်ဒီခန္ဓာ၅ပါးဒီဟူသောသက်ကာယဒုတိယအစွန်ဒီခန္ဓာတို့ဤဖြစ်ကြောင်းဒီဟူသောသက်ကာယသမှုတရားဟုတ်တလားဒါဆိုရင်အလေဒီခန္ဓာတို့ဤချုပ်ခြင်းသက်ကာယနိရောဓဟုတ်တလားရှင်ဒါဆိုရင်ဒီလောက်လေးပြောလိုက်တယ်နားမလည်သေးဘူးသစ္စာနဲ့ထည့်ပြပေးပါသက်กายာတိဟူသောခန္ဓာ၅ပါးသည်ဘာသစ္စာလေဒုက္ခသစ္စာသက်กายာသမှုရိယတိဟူသောဒုက္ခတို့ဤဖြစ်ကြောင်းသည်သမှုရိယဖြစ်သစ္စာဆိုတာတဏ္ဏခန္ဓာတို့ဤချုပ်ခြင်းခန္ဓာသက်กายနိရောဓဟူသည်ခန္ဓာတွေချုပ်တယ်ဆိုတာဒုက္ခတွေချုပ်တယ်ဒုက္ခတွေချုပ်တယ်လို့ပြောရင်ဒုက္ခသမုဒယတဏ္ဏလဲချုပ်ရမှာဟုတ်သလားအဲ့ဒါပထမယဟန်နဲ့ခတ်စင်စင်ပြောကြည့်လိုက်ရင်ခန္ဓာတို့ဤချုပ်ခြင်းသက်กายနိရောဓဟူသည်နိဗ္ဗာန်နိဗ္ဗာန်ဟူသည်တဏလဲချုပ်ရခန္ဓာဖြစ်ကြောင်းတဏလဲချုပ်ရမိခန္ဓာဒီဟူသောဒုက္ခလဲချုပ်ရမိဟုတ်သလားဒါဆိုရင်အဲ့ဒီလိုအလဲကိုသိဖို့နိဗ္ဗာန်ဆိုတာရောက်ဖို့ဘာကုံကမလဲတဏကိုပယ်တတ်နိုင်ရင်မဟာပရိသဘေရပြီလားနားလည်ပြီလားယင်တပါမေရွှေများရှင်နားလည်ပြီနော်ကဲအဲ့လိုလေးစာချက်ပေးတာပါကဲဒါဆိုရင်သူကြတော့တယ်ဟောမကြည့်哦ตุจารอเรดุขคติสสาตมุริยะติสสานิโรธะติสสาอตุตุเอหมอล่ะตะกายะขันธ์5บาขันธ์ผิดจ้องเตยขันธ์ฉุญิ้มหมู่เอราติสสาเนแท้ไล่တော့ดุขคตมุริยะนิโรธะดาวติยินบาเดเลตะนาสุเรตวยกั้นหมู่เดฏฐิสุเรตวยกั้นหมู่ไม่ရှိเนี่ยချုပ်ဆက်တဲ့တရားတွေတဏ္ဏအဲ့ဒါမှတ်ထားပြန်ပြန်ရေးထားအဲ့တိုင်းပဲချုပ်ဆက်တယ်ဆိုတာဝါဏတဏ္ဏကိုပြောတာဘဝကြီးဘဝတဏ္ဏနဲ့ဒိဋ္ဌိနဲ့တွဲကပ်တယ်တဏ္ဏနဲ့ဒိဋ္ဌိနဲ့တွဲကပ်တဲ့နေရာမှာတချောင်းထက်ဘယ်ဟာဒီချုပ်ဆက်တက်လဲတဏ္ဏဒီချုပ်ဆက်တက်တယ်ဒါကြောင့်တဏ္ဏဆိုတဲ့ချုပ်ဆက်တဲ့တရားကိုလွန်မြောက်ပြီးရင်ဘာလို့ခေါ်လဲအာပရိသယဟန္တာပေါ့ဖရာယဟန္တာပေါ့ပြီးသွားပြီပြီးသွားပြီနော်အဲ့တော့ယဟန်ဘဏ္ဍပါဆွေးနွေးတာလေ6ခုကဲဘယ်လောက်မှတ်မိလဲမကြည့်တော့ဘူးနံပါတ်1ပထမယဟန်ဘာနဲ့ပြောလဲဖတ်တာနဲ့ပြောတယ်တော်ပြီအဲ့လောက်ပဲဒုတိယယဟန်ကကာလနဲ့ပြောတယ်အတိတ်ပစ္စုပန်နာခက်တတိယယဟန်ကဝေဒနာနဲ့ပြောတယ်ဒုက္ခဒုက္ခအဒုက္ခမဒုက္ခဟုတ်တယ်နော်သရုပ်ဒယဟန်ဘာနဲ့ပြောอายตนะเนี่ยပြောတယ်ဟုတ်လားဟုတ်တယ်ဟုတ်ရဲ့လားอิสติกายตนะบาหิรายตนะဟုတ်လားယင်ปิญสมยหันบาเนี่ยပြောยุคนันวิญญ์ยุคဆိုรายุควิญญ์ဟာလားนันဆိုราစေတသိက်လွတ်လွဲပြောยุคဆိုรายุคนันဆိုราစေတသိက်วิญญ์อ่ะစိတ်အဲ့တော့စိတ်စေတသိက်ยุคတွေမှန်မှန်ကန်ကန်သိတာကဲနံပါတ်6ยหันบาเนี่ยပြောตักกายเนี่ยတော့တက္ကရာမှာပထမအဆုံးကတက္ကရာတဖက်ဆုံးကတက္ကရာသမုဒယဟုတ်လားယင်အလေအားတက္ကရာနိရောဓတက္ကရာဟူသည်ခန္ဓာ၅ပါးတက္ကရာသမုဒယဟူသည်ခန္ဓာဖြစ်ကြောင်းတက္ကရာနိရောဓဆိုတာခန္ဓာချုပ်ခြင်းသစ္စာနဲ့ထည့်ရင်တက္ကရာဟူသောခန္ဓာ၅ပါးသည်ဒုက္ခသစ္စာတက္ကရာသမှုရိယဆိုတော့ခန္ဓာတို့ဤဖြစ်ကြောင်းသည်သမှုရိယသစ္စာဟုတ်လားတက္ကရာနိရောဓခန္ဓာတို့ဤချုပ်ခြင်းသည်နိဗ္ဗာန်ဟုတ်လားလို့ဒါပဲလေအဲ့တော့ပထမဆုံးယဟန်ကသစ္စာနဲ့ပြောတယ်ဖတ်တာဖတ်တာသမှုရိယဖတ်တာနိရောဓအဲ့ဒါနဲ့
အခုနောက်ဆုံးရဟန်းနဲ့ပုံစံတူတူပဲသစ္စာနဲ့ထဲတယ်ရှင်းလားလဲမသိပါရပြီနော်တော်ပြီဆွေးနွေးချက်များကိုမြတ်စွာဘုရားထံတင်ပြခြင်းအဲ့ဒီမှာတပားနဲ့တပားဒီခါတော်အသေးပဲဖွင့်ကြတာမတူဘူးတဲ့မတူတော့နောက်တပားကအကြံပြုလိုက်တယ်ကဲတပည့်တော်တို့ကိုယ့်အချင်းကိုပြောပြီးကြပြီတဦးနဲ့တဦးမတူကြဘူးပထမကိုတော်ကဖတ်တာနဲ့ဥတီတယ်ထာနဲ့ဥတီတယ်ဒုတိယကိုယ်တော်ကအတိတ်အနာဂတ်ပစ္စုပန်နဲ့ဥတီတယ်တတိယကိုယ်တော်ကဒုက္ခဒုက္ခဝေဒနာနဲ့ဥတီတယ်သတုဋ္ဌကိုယ်တော်ကအာယတနနဲ့ဥတီတယ်ပင်စမကိုယ်တော်ကနာယုံနဲ့ဥတီတယ်စတ္ထကိုယ်တော်ကတက္ကရာနဲ့ဥတီပြောတယ်အဲ့ဒီမှာတပားနဲ့တပားမတူကြဘူးအဲ့ဒီလိုမတူတဲ့အခါမှာကိုယ့်အထင်ကိုပြောကြပြီးပြီမြတ်စွာဘုရားမိန့်တဲ့အတိုင်းတပည့်တော်တို့မှတ်ကြရအောင်ကဲအားလုံးလားဘုရားစီတွားကြစို့ဒီတုတ်တံမှာဒီဃာရာနဲ့ပတ်သက်ပြီးဒီလိုမှတ်တမ်းတင်ထားတာတော်တော်စိတ်ဝင်စရာစားစရာကောင်းနေပေါ့မင်းနိုင်တယ်เนาะဓမ္မမိတ်ဆွေများရှင်မြတ်စွာဘုရားစီတွားပြီးအကျိုးအကြောင်းလျှောက်ကြတယ်မြတ်စွာဘုရားဗာမိန်တုံးဆိုရင်အားလုံးပြောတဲ့ဇကားတွေဟာသူနည်းသူဟန်နဲ့မှန်ပါတယ်ဟုတ်တယ်ပေါ့တရားဆိုတာရှုရမယ်ဟာတွေကြီးပဲလေအတိတ်အနာဂတ်ပစ္စုပန်ဆိုတာကလေးအတိတ်ခန္ဓာအနာဂတ်ခန္ဓာပစ္စုပန်ခန္ဓာကိုဒီတော့ဝိပဒနာဉာဏ်နဲ့ရှုရမယ်တရားတွေကြီးပဲမဟုတ်လို့တနည်းအားဖြင့်မှတ်မှတည်းဒါပေမဲ့လို့တိတ်တာမစ်မစ်တေရမေတုံးကငါဖြေတာကတော့ဖတ်တာကိုရင်ညွှန်းပြောခဲ့တာပေါ့တဲ့ပထမကိုတော့ဖြေတဲ့အဖြေကိုမြတ်စွာဘုရားကအတိပြုပေးလိုက်တယ်ဖတ်တာကိုဥတီပြီးပြောလိုက်တယ်တိတ်တာမစ်တေရဤမေကွန်းကိုမြတ်စွာဘုရားဖြေပြီးနောက်ယဟန်ဘဏ္ဍပါဆွေးနွေးကြပါတနည်း6ပါးဆွေးနွေးကြပါသည်ဤတွင်ဘေယဟန်အဖြေကိုမြတ်စွာဘုရားကအတိပြုလိုက်ပါသည်နိပထမယဟန်အဲ့ဒါကိုအဲ့ဒီအဖြေကိုပေါ်ပြပါလို့မင်းရေးပြတော့ပဲဟုတ်ပြီနော်ဖတ်တာနဲ့ပတ်သက်တာနားလည်ပြီနော်ကဲတော့ပြီဘာဖြစ်လို့ရောဆိုတော့တဲ့လောကမှာတဲ့တဏ္ဍိဋ္ဌိတွေပေါ်လာတာဖတ်တာကြောင့်ပေါ်လာတာတဲ့အာယုန်နဲ့စိတ်မစုံမဲနဲ့ဘတော်မှမပေါ်ဘူးတဲ့ဒါကြောင့်ဒီမှာတတိထားနှခမ်းပြန်တက်ပြီနော်ဗြဟ္မာဇာလတုတ်ကိုကြည်လို့ရှိရင်တဲ့ဒရပိဖတ်တပစ္စယဒါလည်းပဲဖတ်တာကြောင့်ဖြစ်တာလို့ကြည်မိတ်ဆိုခဲ့တယ်တဲ့ဒါကြောင့်ဘုရားရှင်ကဖတ်တာနေကြီးပဲတောက်လျှောက်ပြောတယ်ဗြဟ္မာဇာလတုတ်မှာဆိုရင်62ပါးသောအယူဝါဒဒိဋ္ဌိတွေဖြစ်တာသည်ဖတ်တာကြောင့်ဖြစ်တာဖတ်တာကြောင့်ဖြစ်တာအာယုန်နဲ့စိတ်စုံပြီးမှဖြစ်ကြတာကြီးပဲဘုန်းကြီးတို့တွေတွေးကြတယ်တွေ့တာတယ်ဆိုတာကျမတို့တွေတွေးတာတဲ့တွေ့တာကြတယ်ဆိုတာအမြင်အမျိုးမျိုးတွေဖြစ်တယ်ဆိုတာเนาะတွေ့တာကြတယ်ဆိုတာဘာပြောတာလဲတွေ့တာကြတယ်ဆိုတာနောက်တစ်ချက်ဘာပြောလဲအမြင်တွေအမျိုးမျိုးဖြစ်တယ်ဆိုတာဆိုတာစကားလုံးနှစ်ခုတွေ့တာကြတယ်ဆိုတာဘာပြောချင်တာတဏှာကိုပြောချင်တာအမြင်အမျိုးမျိုးဖြစ်တယ်ဆိုတာဘာပြောချင်တာဒိဋ္ဌိကိုပြောချင်တာတဏ္ဍာဒိဋ္ဌိတွေဖြစ်ကြတယ်ဆိုတာတဲ့ဘာပြောလဲဆရာတော်ကဆက်ပြီးတော့စုံပြီးမှဖြစ်တာတွေကြီးပဲတဲ့ကဲဘာတွေစုံပြီးမှဖြစ်တာလဲစကားပြောနေတော့အပေါ်ဟာနဲ့ပြန်ရေးအာယုန်နဲ့စိတ်စုံပြီးမှဖြစ်တာကြီးပဲနားလည်ပြီလားစဖတ်တာတွေ့တာကြတယ်ဆိုတာတဏ္ဍာဖြစ်ကြတယ်ဆိုတာအမြင်အမျိုးမျိုးဒိဋ္ဌိအမျိုးမျိုးဒိဋ္ဌိအမြင်အမျိုးမျိုးအမျိုးမျိုးလို့ဒိဋ္ဌိကိုဘာလို့ရေးတာလဲ62ပါးလို့အပေါ်မှာပြောထားတယ်ရှင်းလားအမြင်အမျိုးမျိုးဆိုတာဒိဋ္ဌိ62မျိုးအမျိုးမျိုးတွေ့တာကြတယ်ဒိဋ္ဌိ62မျိုးဖြစ်ကြတယ်ဆိုတာတဲ့ဘာကြောင့်လဲအာယုန်နဲ့စိတ်စုံပြီးမှဖြစ်ကြတာကြီးပဲအဲ့ဒီလိုအာယုန်နဲ့စိတ်နှမျိုးစုံတာဆက်သွယ်မှုဘာလို့သုံးလဲဖတ်တာလို့သုံးနေရှင်းလားအဲ့ဒါကိုဆရာတော်ကဟိုအတီးပြုတ်ပြီးတော့ဒါဘယ်သူပြောတာလဲဆရာတော်ဟောနေတာနော်ခုပြောပြနေတာရှင်းပြနေတာကျွန်တော်တို့ကအဲ့ဒီထဲကနေပြီးတော့ကိုလိုတဲ့ point လေးတွေဆွဲယူပြီးတော့မှတ်စုမှာအမှတ်တွေရအောင်ယူသွားအောင်မှာရှင်းနေလားအဲ့တော့တွေ့တာကြတယ်တဏှာဖြစ်ကြတယ်အမြင်အမျိုးမျိုး62ပါးသောအယူဝါဒတွေဖြစ်တာဒီတဒပိပစ္စယဖတ်တာပစ္စယဒါလည်းပဲဖတ်တာကြောင့်ဖြစ်တာပါလေ
อายุเนี่ยสิไม่ส่งไปเบ็ดดอมาไม่ได้บอกมาจีโลกามาที่สาจังเลี้ยวมีอย่างจีเปียบาโลกามาแต่หน้าด้วยเจดีด้วยพิลาจะโบลาดาพัดตาจังโบลาดาพัดตาดีหูดออายุเนี่ยสิส่งมีมาพิบโบลาจินพิบาตีลูกยังยี่ไรบ่โลกามาแต่หน้า ดีเทตีสุเรเนียมาเช่าเส้นเนปาโดอายุวาดาเทตีเอ็มยูมิวดีพิบโบลาเดสูดาอายุเนสิสงสีเสดวยจินหูโดพัดตาจังพิบโบลาจินพิบาดีตาดกาเนเนเปียมาซาลาตุมาเช่าเส้นเนปาโดอายุวาดาดีพิดาพัดตาจังพิดีหูโฮจันทาบาดี ถ้าเบ้มาสู่นี่เนี่ยชูบุเชื่อมาลาเสียงแต่จังโลกามาแต่นานเนี่ยด้วยจ้าเด็ดด้วยกันเด็ดเด็ดที่เนี่ยมีมิวมิวพิจารณาที่อายุเนี่ยสิสูงสีจินสูดอพัฒนาอีเสดด้วยบีมูจานาพิบาร์ตีแต่จังพัฒนาที่ที่เวสโซ่เอาเวล่ะอันนี้รู้เสดด้วยบีพิจารณาด้วยจ้าเสียงละเช่นดาล่ะ เสียเลยพี่อาจีจะพัฒนาตัวมือเดียดีแต่หน้าเด็ดแต่หน้าเบ้อะไรพัฒนาช่วยเนี่ยดีแต่หน้ากงขันยาทุกข์ช่วยเนี่ยในแบบพี่บาดีนั่นเลยวินอ๋อดาริวมีอย่างจีแต่จังสัพพนีแต่จังเมียสวาพยากระปากูอดีกาทับีเปียวบาดเลยเอร่าจ้าเมียสวาพยากระพัฒนาคู่อดีกาทับีรูปเชเดรูปเชเชเนเด เอ็ดดาอะไรลูที่ลูพิเศษเดเอ็ดดาเดอิงกอดรานี่เกสักการณ์นี้เป็นแต่มันนี่ป่าจ้ามาไม่ใช่ตัวสุราชีเดเดอะไรตัวอย่าที่ลูไม่ยามาพิบาร์ตีอะไรลูแต่ตอนมิดเดียจุดเดียเลทเอาเสียจะมีจีเนี่ยตัวเองนับป่าจะมีแต่ท้าวเนาะเมียนสวาบียาวไม่กงชดเดชินจารอ เนาะแต่ดามิเตียตัวบีโรมีเดชิมันตัวเดบิตจะทำอะไรเช่นยังไล่ปลาอะไรเออเตียสมาร์เจียนเมียนสวาบียาพิไลเดอคาร์เดแต่ดามิเตียเนี่ยตัวเยจะบีดูบ้าจุดเดียยาตัวจ้าเดเดทารีเลสคุติยามีเราดีเนี่ยมาเสียรับบุตรละโลกามาร์เดลูเรียตัวมีบีโซลูชันสันดาจูดาจุยแต่ตัวบุตรเดปกุรีเบ ด้วยมีใจอะไรคุกิโลโซยเนี่ยวาดนาจุยาโปเรเนี่ยสวาพยากระทัดดูโตเบกเวตัดตาตันตันตันดีเรตัดจะวาดจุยหาเรเนาะตัดจะวาดจุยหาทัดดูโตทัดจะโบอาพีเนาะตันตันดันดีเรตันตันดันดีนี่โนนี่จ้าด่าเร แต่ถ้าวารียาแต่ตัวเนี่ยนี่โนนี่จ้าเทลูพยาโฮเร่ปลุกแต่ตัวเนี่ยนี่โนเลยแต่ถ้าเดียสีดูกะแต่ถ้าเดียสีดูเนี่ยจ้วยเดวิริยาสีเดดูกะเดวิริงับยินเนี่ยมาจ้วยวุ่นวิริยาสีดูเนี่ยจ้วยเดแต่ถ้าเดียสีเดดูกะแต่ถ้าเดียไม่สีเดดูเนี่ยจ้วยไม่ยาบูเดปีนยาเทเดดูกะปีนยาเทเดดูเนี่ยจ้วยเดปีทายาเดดูเนี่ยมาจ้วยวุ่นตีลาสีเดปกูเนี่ยตีลาไม่สีเดดูเลยจ้วยลูไม่ยาบู ตีลาไม่ใช่เด็กปกูอ่ะเยลิจะมีอะไรลูกในลูกเชียงหูตีลาใช่เด็กปกูอ่ะเป็นลูกเล่นน้องจ้วยลูกไม่ยาบูเลยเด็กโหจ้วยลูกไม่ยาบูสูเรปกูจีจ้วยลูกไม่ยาบูเด็กถ้าจำว่าคุณเลวตุรุเสียเนี่ยจะมีสุราตอรอจ้วยลูกยาเด็กวาดนาจินเสียเช่นจูเรปกูเรสุรอเรตุรุเสียแต่ดามิเตียไม่เลยเด็กปุ๊บสาจะมีอารมณ์อะไร ที่บีเรอเฉดีเวพี่เดเรดาลีเลตียามันจัดดูราจุเรคามาพยาเสนเลเทมาสุยเซนดารีบูดรายเนาไลกาเลเนาไลทวีดิชิจาร์เซนดารีบูดรายเดวีเรอโกลงดิบาลูลาจาร์เลเช่นเลยปีนยานยันจีราลูลาเรเซนดารีบูดราเลียเยเอกาตาวิตาวกาจิโอเสมากันเลยเนาบาดวีเรอโกลงอาพยาจาร์เรตุฮิเวเล จะกูเอไปยินเนี่ยชาจาเรตุจีเวเสมากระดาบายเนาไลดีอะกูโลดูดินีสังจาเรปกูจีเวเสมาหากระดาบาดูดินสังกู
နော်အဲ့ဒါကြောင့်တူရတူရတွဲတယ်ဆာမှတ်ထားကြည့်သူတာဝကနဲ့သူအုပ်စုနေသူပဲနော်ဒါကြောင့်အဲ့တော့မိဘတွေကသားသမီးတွေစုံမတယ်ဆိုတော့အဲ့လိုမျိုးပေါ့ကျမတို့ငငယ်တော့ကကျမနှစ်တန်းလောက်ရောက်မှအစိမ်ဖလို့ရောက်သွားတာအရင်တော့ကကေဂျီတို့ဘာတို့ကမြို့မအကြောင်းတော့နော်အရင်တော့ကျမတို့ကငငယ်တော့ရင်ခွင်ပိုက်တန်းတွေပါရှိသေးတယ်အဲ့တော့လေဒီပေါ်ထွန်းအဲ့ဒီကနေပြီးတော့မြို့မအကြောင်းအမျိုးသားအကြောင်းနော်သူငယ်တန်းအဲ့ဒီကနေပြီးတော့ခါအမျိုးသမီးမျိုးမကျောင်းဘက်မှာပဲတတန်းအဲ့ဒါပြီးတော့မှနှစ်တန်းလောက်ရောက်တော့မှကျမတို့ကစမ်းကျောင်းဘက်မှာနေတာဆိုတော့ဒီဘက်မှာစိန့်ဖလိုးကိုရောက်သွားတာအဲ့တော့နှစ်တန်းလောက်ရောက်ပြီဆိုတော့ဟိုတော့ငယ်တာပေါ့နော်ငယ်တဲ့အချိန်ဆိုဟိုကျောင်းထားဒီကျောင်းထားကေဂျီတော့နှစ်တန်းလောက်ရောက်တော့စိန့်ဖလိုးရောက်တော့ဖေဖေကစကားတခွန်းဆုံးမှာသမီးတဲ့စာတော်တဲ့သူနဲ့ပေါင်းရမယ်တဲ့စာတော်တဲ့သူနဲ့ပေါင်းရင်စာတော်တယ်တဲ့အဲ့ဒီစကားလုံးလေးတခွန်းပဲမှားလိုက်တာအဲ့ဒီတည်းကနေပြီးတော့ကျမတို့အုပ်စုလေးမှာစာတော်တဲ့အုပ်စုလေးနဲ့ပဲပေါင်းတော့ကျမတို့စာတော်တဲ့အထဲမှာပါသွားတာပဲနော်အမြဲတမ်းအမှတ်ဒီခုံနံပါတ်ဒီ report card ဒီမှာ CV ဆိုရင် 1 ဟာလား 1 2 အနှိမ့်ဆုံး 10 ထိပဲဖြစ်နိုင်လို့ရှိရင် 1 2 5 နောက်ဆုံးကျရင် 1 2 3 အဲ့တော့အမြဲတမ်းအဲ့ဒီနားမှာပဲပြေးနေတယ်အဲ့ဒါဘာလဲဆိုတော့ပညာစာကြိုးစားတဲ့သူနဲ့တွဲဆိုတဲ့စကားတစ်ခုပဲအဲ့ဒါအခုဒါတတိယလို့တူရတူရတွဲကြတယ်ဆိုတာနော်အပျော်ပါလိုက်တဲ့သူနဲ့တွဲရင်ဘာဖြစ်လဲအပျော်ပါပဲရိုင်းသွားတယ်ဒါကြောင့်အပေါင်းအသင်းဒီအရေးကြီးလားမကြီးဘူးလားဒါကြောင့်မင်္ဂလာသုံးမှာအတိဝနာစာဘာလာနံဘာလာနံလူမိုက်တွေမပေါင်းနဲ့ပန္တိတာနင်းစာတိဝနာပညာရှိသူတော်ကောင်းနဲ့ပေါင်းအဲ့နှစ်ခုဒီပေါင်းသင်းဆက်ဆံရေးပဲလူမိုက်နဲ့ပေါင်းရင်လူမိုက်တို့ရဲ့အမှုအကျင့်တွေတိုင်းပါသွားမယ်ပညာရှိနဲ့ပေါင်းရင်ပညာရှိရောကျေးနှစ်ကောင်လိုပဲမှတ်မိရဲ့နော်ဟလာရက်သိကျောင်းသင်ငန်းကိုရောက်သွားတဲ့ကျေးရဲ့နော်ဟလာမုတ်ဆိုးတွေစီမာရောက်သွားတဲ့ကျေးခိုးသားတွေစီရောက်သွားတဲ့ကျေးရဲ့ကွာသွားတယ်လို့ပဲညီတူရုံစင်းနော်ညီဟလာဒီတတိုက်သေးမှာပဲဟလာဥကပေါက်တာကျေးအတူတူပဲဒါမှကွဲသွားတယ်ဒါကြောင့်ဒီနေရာမှာဓာတ်တူကြခြင်းတွဲမိတယ်တဲ့ဓာတုသောဘိက္ခဝေတတ္တာတန်တန်တန်တီတတ္တာနော်တတ္တာတတ္တဝါတွေဟာဓာတုသောဓာတ်သဘောအားဖြင့်တန်တန်တီနီးနှောနေကြတာနားလေတယ်နော်တတ္တဝါတွေဟာဓာတ်သဘောအားဖြင့်နှီးနှော်တယ်တရားတရားရှိသူချင်းနှီးနှော်တယ်အနုပညာဝါသနာပါသူချင်းနှီးနှော်တယ်ဟုတ်တယ်လားဒါမျိုးနော်အစာကြိုက်တဲ့သူကလည်းအစာတလိုက်ဆိုကောင်းတာပေါင်းတာနေနဲ့သွားကြတာနော်ဒါကြောင့်အဲ့ဒါလေးကိုမှတ်ခဲ့ရမယ်တဲ့ဒါကြောင့်ဘုဒ္ဓတိတ်တမိတ္တေယမေးလိုက်တဲ့ပု္ပ္ပာဟာတပြည့်အလုံးသိလို့တဲ့အချက်ပဲတဲ့အဲ့တော့ဗုဒ္ဓရဲ့အဖြေစကားကိုနာပြီးရောနောက်လိုက်တပြည့်တထောင်နဲ့တကွာတဲ့ဘာဖြစ်သွားလဲတိတ်တမိတ္တေယဟာဓမ္မစက္ခုဆိုသောတရားမျက်စိပိုင်ဆိုင်သွားပြီးနောက်ဆုံးကိလေသာအတ္တဝောတွေကုန်ခန်းသွားတဲ့ယဟန္တာပုဂ္ဂိုလ်ဖြစ်သွားတဲ့အဲ့ဒီမေကွန်ဖြေပြီးတဲ့အဆုံးမှာယင်တဲ့ကတန်တရားတွေအလုံးလုံးဝကင်းရှင်းပြီးယဟန္တာဖြစ်သွားတဲ့ယန္နာဖြစ်သွားတာနဲ့တပြိုင်နဲ့ဘာဖြစ်လဲရဲ့သွေးအသွင်ပြောက်ပြီးတော့ယဟန်အသွင်ရောက်တယ်တဲ့အဲ့ဒါမှာဘုသူတ္တဆရာတော်ကထည့်တယ်ပိစေကဗုဒ္ဓတွေဆိုလဲဒီတိုင်းပဲတဲ့ပိစေကဗုဒ္ဓတွေကသစ္စာလေးပါးကိုသိပြီးယဟန်အရဟတ္တဖို့ရသွားပြီဆိုတာနဲ့အရဟတမေအရဟတ္တဖို့ရောက်ပြီဆိုတာနဲ့ကောင်းကိုသုံးသပ်လိုက်တာကြတာနဲ့ယဟန်အသွင်ရောက်တယ်လို့ဒီလိုဆိုလို့ပိစေကဗုဒ္ဓကြတော့ဖိစေကဗုဒ္ဓပွင့်တဲ့အချိန်မှာဖះရှင်ပွင့်လို့မရှိဘူးเนาะဒါကြောင့်ပိစေကဗုဒ္ဓတွေကတရားထုတရားမြတ်ကိုရသွားပြီဆိုရင်သူတို့ဒီယဟန်ဝိစ္စနဲ့ဆိုရင်ဒါဘယ်သူမှလာယဟန်ဝိစ္စလို့မှမရတာဝိစ္စလို့မှမရတော့သူကောင်းကိုသုံးသက်လိုက်တာ ਨੇ ယဟန်အသွင်ဟလာလူအဝိဘာတွေနဲ့ပဲနေเนาะအဲ့ဒါယဟန်အသွင်လူအသွင်ပြောက်ပြီးယဟန်အသွင်ရောက်တယ်တဲ့ဒီယဟန်တွေကကြတော့ဖះရှင်လက်ထက်ဆိုတော့ဖះရှင်ကပါခေါ်လိုက်တယ်အေဟိဘိက္ခုခေါ်လိုက်တာနဲ့တပြိုင်နဲ့အေဟိဆိုလာလော့ဘိက္ခုဆိုယဟန်နော်ချက်သားယဟန်လာလော့လို့ခေါ်လိုက်တာနဲ့နော်လူအသွင်နေပြောက်တယ်ပရဘိုက်ဆိုလည်းပရဘိုက်အသွင်ပြောက်တယ်ယသိအသွင်ပြောက်တယ်ဟလာမင်းဝတ်ချိုင်းမင်းဝတ်တန်စာတွေပြောက်ပြီးယဟန်အသွင်ရောက်တယ်လို့ဆိုလိုတယ်တဲ့ဒီတုတ်တံမှာတော့ဖះမျက်စွာဖះထံ
Jahan phit bo yan khwin taung ne lo ma ba bu de. Yan na phit twa da ne ta byai ne. Thru a twin ni a kong long pyao twa de. Dilo so tha de no de. Yan na phit da ne ta byai ne. Mula a twin tan nan ni pyao twa cha de de. Da ri ya just for knowledge ma tu ro bu no. Sa sa me bwe twa a yee ma ji. A yee ji da ai me khon ni ko te cha che ya me no. Thama me swe mya. A ni chou ma ma daita me ti yan ne now now like hala ta bi a long di ba ya le.ရဲ့ဟဲ့လားတရားတို့တရားမြတ်တွေရရှိသွားတယ်ဒိဋ္ဌမစ်တရားယဟန္တာကြီးဖြစ်သွားတယ်သိရမယ်ခေါင်းဆောင်ဖြစ်တဲ့ဒိဋ္ဌယဒိဋ္ဌမစ်တရားရဲ့အမေကိုဖြည့်ဆို့ခြင်းဖြစ်တယ်တဲ့ကဲအဲ့ဒါဆိုရင်အဲ့ဒီမှာဒီရသည်တပည့်ကြီးဒုတိယတပည့်ကြီးရဲ့အဖြေပြီးသွားပြီနှခမ်းပြန်တရားအောင်ဘာဝရီပုံနှားကြီးရဲ့မိကွန်ကဘယ်နှချက်ခုနှစ်ချက်အရေးကြီးတာကနောက်ဆုံးနှစ်ချက်ဘာနဲ့ပါမုဒ္ဒဥကောင်နဲ့မုဒ္ဒတိပါဒဥကောင်ပြက်ကြတယ်မုဒ္ဒဥကောင်ဟူသည်အဘယ်နည်းအဝိဇ္ဇာမုဒ္ဒတိပါဒဥကောင်ကိုဖြတ်တာသည်ဘယ်တရားဖြတ်တာလဲရဟတမဉ္စရပြီနော်မုဒ္ဒအဝိဇ္ဇာကိုအဘယ်ကြောင့်ဥကောင်ကိုခေါ်ပါသနည်းဆိုဖြစ်တတ်အောင်လေ့ကျင့်ထားဒါပဲနော်ခေနောက်တစ်ခုဒုတိယတပည့်ကြီးကဘယ်သူလဲအာဇိတာနော်အာဇိတာရဲ့တေကြီးကမေကွန်းဘယ်နှခုမေးလဲအဲရှစ်ခုကဲတော်ပြီဘာတွေလဲဆိုတော့ကိုယ့်ကိုပြန်နှွေးထားနော်ကိုယ့်ကိုပြန်ပြီးစဉ်းစားအလုပ်တွေတော့များတယ်စားလေးတစ်ချိန်ယူပြီးလို့ရှင်အဲ့ရတယ်မိမိတ်လိုက်ပြီဆိုရင်ပြန်စဉ်းစားအဲ့ဒါလေးတွေစဉ်းစားနေအဲ့ဒါနော်ကဲတိတ်တမစ်တေယကမေကွန်းဘယ်နှပုတ်လဲမေကောဘယ်နှပုတ်လဲငါးပုတ်ဟုတ်ပြီနော်အဲ့ဒီငါးပုတ်ပါဘာဒီဘာဒီလေအဲ့တော့ဘယ်မေကွန်းကြတဲ့အခါကြာရင်ဟလာကျန်တဲ့ယဟန်နေရဝင်ဆွေးနွေးတယ်လေဆိုအဲ့ဒါလေးပြန်လေးကျင်ထားရင်ရပြီကဲဒါဆိုရင်ဒီဘက်ကတော့အချိန်စီသွားပြီနောက်တစ်ခုကလာမားပါလေတတိယခေါင်းဆောင်နဲ့တတိယခေါင်းဆောင်ရဲ့နာမည်ကဘာလဲဆိုရင်ပုံနကတဲ့နော်ပုံနကဆိုတော့မှတ်မိတယ်နော်ပုံနကဘယ်လိုတော့မှတ်ထားလိုက်ပေါ့နော်ဟလာအဲ့တော့ပုံနကတိုက်တယ်ပါကြားဘူးတယ်မှတ်လားအဲ့အဲ့ဒါလေးမှတ်မိထားရင်တော်ပြီရပြီအဲ့တော့မှတ်မိဘူးကတိတ်တမစ်တေယနော်တိတ်တမစ်တေယဆိုရင်လေတွဲမှန်ဘူးကပါလေအရိမစ်တေယမြတ်စွာဘုရားမှတ်မိရမှတ်လားအရိမစ်တေယလေဟဲ့ကျွန်မတို့ပြုကြည့်အရိမစ်တေယမြတ်စွာဘုရားဘယ်တော့ပွင့်ပါလဲဂေါရမမြတ်စွာဘုရားပြီးပွင့်ပါလေအဲ့တော့အရိနေရာမှာဘာထဲလိုက်မလဲတိတ်တထဲလိုက်ပေါ့ဒါဆိုတိတ်တမစ်တေယကဲတပည့်ကြီး16ဦးနာမည်တွေဘာလဲသင်ရင်းနဲ့ကြက်သွားမှာပေါ့အခါလဲစရရအလွတ်ကြီးတွေတချို့တွေကြက်နေကျွန်မအဲ့တော့ကိုယ့်ရဲ့သိညာအဲ့လောက်ထိအသုံးမချဘူးနားနေတယ်နော်အပထမကအာဇိတအာဇိတဆိုတာဘာလဲအတိပဲဇိတဆိုတာအောင်တာလीအဆိုတော့မအောင်နိုင်ဘူးနော်သူ့ဘယ်သူမှမအောင်နိုင်ဘူးဆိုတဲ့အတိပဲပဲနော်အာဇိတအာဇိတရဲ့အခုဘာလဲတိတ်တမစ်တေရအခုလာမှာပုံနကအကဲပုံနကမေကွန်းကဘယ်နှခုလဲဆိုလို့ရှိရင်အဲ့ဒါအခုဓမ္မမိတ်ဆွေများအဲ့ဒါလေ့လာခဲ့ချီနောက်အပတ်ကျရင်ဒါလေးကိုပြအောင်သင်မယ်ဒါသင်ပြီးတော့မှကျမတို့ကအပိုင်းသုံးပြီးသွားမှာနော်ကဲဒီနေ့တလောက်ပါချိန်စီပါပြီမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေသက်ရှိကျမ်းမာစွာဖြင့်သူတော်ကောင်းတရားများစတဲ့တပူပွားတူအထုတ်ကျင့်ကြံနိုင်ကြပါစေ။